ဒီနေ့အတွက်တကယ်စိတ်လို့ရှားတယ်ကျွန်တော်နှုတ်ကပတ်တော်ကြားဖို့ရန်အတွက်ဘုရားကအမြဲတမ်းအလိုတော်ရှိတယ်ထို့တူပဲကျွန်တော်တို့နှုတ်ကပတ်တော်မကြားနိုင်ဖို့ရန်အတွက်အမြဲတမ်းနှောက်ရက်တဲ့သူကလည်းရှိနေပါတယ်ဆိုတော့တော့ချိုးတိထားမိမယ်လို့ထင်ပါတယ်မနေ့ကအကောင်းပဲဒါပေမဲ့အစီအစဉ်ပြီးသွားတဲ့အချိန်မှာဘာဖြစ်လဲမသိဘူးကျွန်တော်အတန်းရုတ်တရက်နည်းငယ်လေးနော်ဝင်သလိုဖြစ်ပြီးတော့မှတတလုံးမှာတစ်ခါမှမကြုံဘူးလို့ပြောရလောက်နော်တခြင်းတွေဆိုပြီးတော့မှ၂ရက်၃ရက်ဆက်တိုက်ဆိုမှဝင်တက်တဲ့အတန်းကနော်အခုကဘာဖြစ်မှမသိဘူးဒါပေမဲ့ဒီနေ့ကျွန်တော်တို့အရောက်စီတိုင်းထိုနှုတ်ကပတ်တော်ကိုမာနကစီတားလို့မရဘူးနေ့တင်နဲ့ကျွန်တော်တို့အစ်စစ်မှန်တော့နှုတ်ကပတ်တော်ကရောက်လာမှာဖြစ်တယ်ဟာလေလုယာလက်ခုပ်တီးလက်ပြားကျေးဇူးတော်ချီးမွမ်းရအောင်အာမင်အဒမ်တန်ကင်မှာကျွန်တော်ပြန်ပြီးတော့အနေငယ်လေးကျူစိုးနှုတ်ဆက်ချင်တာတော့เนาะကျွန်တော်တို့မိဖွားပြီးကလေးကเนาะကျွန်တော်တို့ ਨੇ ပြန်လည်ပြီးတော့မှမတွေ့ရသေးဘူးเนาะကလေးတော်တော်ကြီးနေပြီထင်ပါတယ်ဆိုတော့သူဂတိပေးထားတဲ့တိုင်တကယ်ပြန်ရောက်အောင်လာတယ်เนาะကျွန်တော်တို့ညီမသီရိရှင်တန်ဒီနေ့မှာပြန်ရောက်လာပါတယ်ခဏမှတ်တည့်ရပေးပါအောင်เนาะသူ့ကိုလက်ခုပ် TV ကျူစိုးပေးပါအောင်ကျေးဇူးတင်ပါတယ်ပြန်ထိုင်နိုင်ပါပြီเนาะကြာကြာရောပြန်တွေ့ရတယ် memory လဲเนาะဒါလေး ਨੇ ပြန်တွေ့ရတယ်အတူပဲဝမ်းသာပါတယ်လို့ကျွန်တော်တို့အခုလိုပြန်တွေ့ရတာကဖြစ်ကိုဖြစ်ရမယ်လို့ကျွန်တော်တို့တောင်းဆိုခွင့်မရှိပါဘူး။နော်ဖခင်ကပို့ဆောင်လို့ဒါကျွန်တော်တို့ပြန်လဲတွေ့ဆုံရတာဖြစ်ပါတယ်လို့နှုတ်ကပတ်တော်တွေ့ခဏလေးစက္ကန့်အနေရအောင်အဖဘုရားသခင်ယေရှုတင်တယ်ဒီနေ့ပြင်ဆင်ပေးတဲ့အချိန်နာရီမှာကျွန်တော်တို့အတွက်အရေးကြီးဆုံးသောနှုတ်ကပတ်တော်ကိုခံယူဖို့ရန်တဖြစ်ပါတယ်။ကျွန်တော်ကဝေငှပြီးဒီမှာရှိရသူတွေနားထောင်တယ်ဆိုတာမျိုးမဟုတ်ဘဲနဲ့ကျွန်တော်အပါဝင်ဒီမှာရှိရသူအားလုံးကိုကိုရောပြောချင်သောစကားများကြားရသောနှုတ်ကပတ်တော်ဖြစ်စေပါကျွန်တော်ရဲ့ဇာတိအတွေ့အကြုံခံစားချက်ကောင်းမဲ့ထင်တာတွေဖယ်ပစ်ပြီးတော့မှဝိညာဉ်တော်ပြတ်တိုက်ရိုက်ကျွန်တော်တို့အားလုံးကိုနှုတ်ကပတ်တော်အားဖြင့်ဖြည့်ပေးတော်မူပါကျွန်တော်တို့သက်တာချိန်တိုင်းအားလုံးနဲ့နှုတ်ကပတ်တော်ကိုယေရှုနာမမည်ပြုလဲဆုတောင်းလဲဆက်ကန်အနံ့ကြပါ၏အာမင်ဒီနေ့အတွက်နော်ဖခင်များနေလဲဖြစ်တဲ့အခါမှာကျွန်တော်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့အဖေတူသားလို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်နော် like father like son ဆိုတော့ဒီခေါင်းစဉ်လေးကကျွန်တော်တို့ဒီဖခင်များနေ့တစ်ခုတည်းကိုပဲကျွန်တော်မိမောင်းထိုးတော့မှာမဟုတ်ဘဲနဲ့အားလုံးအတွက်ကျွန်တော်တို့လွတ်မြောက်ခြင်းဝမ်းမြောက်ခြင်းကောင်းချီးမင်္ဂလာရရှိမယ်လို့မျှော်လင့်ပါတယ်ဆိုတော့အဖေတူသားလို့ကျွန်တော်တို့ပြောတဲ့အခါမှာနော်ကျွန်တော်တို့သွေးသားတော်ဆက်မှုကြောင့်ကျွန်တော်တို့ဟာအဖေတွေနဲ့တူချင်ပြီးတော့မှမတူတဲ့ကဏ္ဍတွေချိုးရှိတော်လဲပဲမတူချင်အောင်မှနော်မတူလို့မရတဲ့သွေးသားတော်ဆက်မှုကြောင့်ကျွန်တော်တို့တူတဲ့အချက်တွေအများကြီးရှိပါတယ်။နော်ကျွန်တော်တို့ရုပ်ပိုင်းဆိုင်ရာတူတာရှိတယ်။နော်ပြီးတဲ့အခါမှာကျွန်တော်တို့အကျင့်လေးတွေတူတာရှိတယ်။နော်ကျွန်တော်တို့ရဲ့အကြိုက်လေးတွေတူတာရှိတယ်စသဖြင့်ပေါ့လေဆိုတော့ကျွန်တော်တို့ရှုတော်သူတွေကနော်ကျွန်တော်တို့ဒီ HR Ministry အထူးသဖြင့်ကျွန်တော်တို့HWC ဆိုပြီးပေါ်လာရခြင်း HIC စင်ကာပူအသင်းတော်လွန်ခဲ့တဲ့15နှစ်ကပေါ်လာရခြင်းဟာဖခင်ကသူအလုပ်လုပ်တဲ့အခါမှာတချို့သောသူတွေကိုပါဝင်အသုံးတော်ခံခွင့်ပေးတယ်။ဥမာလူ9000ကျော်ကိုမဟုတ် 9000 နဲ့9000ကျွေးဖို့ရန်အတွက်ကောင်းကင်ကနေကြစေနိုင်တဲ့ဖခင်ကကလေးလေးတယောက်ရဲ့နေလေစာကိုလက်ခံပြီးတော့မှအတူတကွပါဝင်ခွင့်ပေးခဲ့တယ်လို့ပဲဒီနေ့လွန်ခဲ့တဲ့နှစ်ပေါင်း30ကျော်တုန်းကကျွန်တော်ရဲ့အဖေဟာမုံရွာကိုရောက်ပြီးတော့မှသူကမန်နေဂျာအင်ဂျင်နီယာအနေနဲ့တက်လုပ်ငန်းမှာเนาะအရာရှိတယောက်အနေနဲ့ရောက်ရှိပြီးတော့မှသူရောက်တဲ့နေရာတိုင်းမှာသူကအေယုန်ဂီလီလုပ်တယ်ယုံကြည်ပြီးသားသူတွေအားနေတဲ့သူတွေစုယုံပြီးတော့မှเนาะကျွန်တော်တို့ဝိပုကိုကွယ်လေးရှိပါတယ်ဆိုတော့တခြားကျွန်တော်မမွေးဖွားခင်တော့ကလည်းချုံမျိုးတွေရောက်တဲ့ခါမှာအသင်းတော်လေးတွေဖြစ်ပြီးတော့မှဆက်ပြီးတော့မှရှောက်လန်းသွားတဲ့အသင်းတော်တွေလည်းအများကြီးရှိခဲ့တယ်လို့သိရပါတယ်ဆိုတော့မုံရွာရောက်တဲ့ခါမှာလေသူကအမေနဲ့အတူတူကွာပေါ့နော်သူတို့မုံရွာဟာလေလုယာအသင်းတော်ကိုနှစ်ပေါင်း30ကျော်ခန့်ကနေပြီးတော့မှ92လောက်ကနေစပြီးတော့မှသူတို့အစာပြုခဲ့ကြပါတယ်ဆိုတော့ကျွန်တော်ဒီ HR Ministry ကိုအစာပြုခဲ့တဲ့နော်ဖာကင်ကြီးဖြစ်တဲ့ Reverend Chin Khantan ဖြစ်ပါတယ်ဒီနေ့ဖာကင်များနေ့မှာသူမရှိတော့ပေမဲ့2019မှာသူကခေါ်ရမှုချင်းခံရပြီးဖြစ်တယ်သူမရှိတော့ပေမဲ့သူအားဖြင့်ရရှိတဲ့ကောင်းကြီးမင်္ဂလာတွေသူကျဲချခဲ့တဲ့မျိုးစေ့တွေအတွက်အထူးပဲဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လက်ခုပ်တီးလက်သူရဲ့တက်တာအတွက်ကျွန်တော်ကုန်ပြုကြရအောင်ဆိုတော့ကျွန်တော်အဖေကတော်တော်လေးကျွန်တော်ကိုလွှမ်းမိုးမှုရှိပါတယ်ကျွန်တော်လည်းအလွန်မိုးခံပါတယ်ဘာလို့လဲဆိုတော့သ
tu ga chano twe winyin yi ya pha kin le phit de sia le phit de no chano ro ko swe kho de chano ro ko a pe de no pi yo tu yi atet shin mu ri ga chano twe mya soa atu yu sia ri mya yi shi de kha ma bhaya ye chesu ro ko atu be chi mwan ba de lo chano no khra ni ma so mi taw ma so lo ko mo ji tin ne no wa phanat chup pe de so la no di ma shi de chano ro ni ko tiao shi ba de no ko mo yi ya sia ma khom lo si yo tin ne tat te khan ne tu ga mong ywa ma di ni ge bu de paw le ni de chein ma a phi ye tin da ma hoh bu de mhoh be ne de chein ma chou ne chou no belo chou le so lo chou ma bi de law paw no tu phanat pyet no phanat pyet pi raw ma lu cha de ma phanat pyet pi raw ma no dukha yauk de chein ma chano a phi ga tu ye phanat si ni de phanat ko chut pe pi raw ma no tu ye a shet ko tu da si ba so pi raw pe de khan ma ha nga tu tin da le mhoh be ne no a law le yin ni da mhoh be ne no di sia ji ga ta ke ko no phaya ye nait cha so a si kan de mu do saung ba la so pi do ma tu mat da de ko mo ji shi la ma de no di ma shi ba de shi la ma na pai ya la de chin de ho bi no ma la naw bi ma na pai ya la daw de ho bi jesus tit de pyo chin na ga chano a phi ye na long da a phi ye di yauk pai san ya yo tu ye a le tha li do chano tor li tabor cha ba chano a အဖေနဲ့တချို့တော်တော်များများမှာတူတယ်လို့လည်းကျွန်တော်ခံစားရတယ်။ဆိုတော့သူသဖြင့်ကြိုက်တာလေးတွေတူတယ်ပေါ့လေ။နော်ကြိုက်တာတွေတူတယ်မကြိုက်တာတချို့လည်းတူတယ်။ပြီးတော့ဒီသူ့ရဲ့ခံယူချက်တွေတော်တော်များလည်းကျွန်တော်သဘောကျတယ်။ကျွန်တော်လည်းသူ့ရဲ့အဲ့ဒီယုံကြည်ခြင်းအမွေတွေသူ့ရဲ့အမြင်တွေသူ့ရဲ့စိတ်ထားတွေအကုန်လုံးမဟုတ်ရင်တောင်မှတချို့ကိုကျွန်တော်အမွေရတယ်လို့ကိုကိုကိုခံယူတယ်။ပြီးတော့အဖေကအထူးခြားချက်ကမောင်နှမတွေအားလုံးမေးလိုက်နော်ညင်းခုံလို့မိုးသာလင်းသွားမယ်ငါ့ကိုအဖေကအချစ်ဆုံးလို့မောင်နှမအားလုံးကခံယူထားတာနော်ဆိုတော့တကယ်ပဲလားမဟုတ်ရင်ကျွန်တော်တို့အားလုံးကပဲကိုယ့်ကိုအလိုထင်အောင်နော်အဖေကလှုပ်ပေးတာလားတော့မသိဘူးနော်တခါလေကြာရှိတယ်ချုပ်မိသားစုမှာလေမလေးအဲ့ဒါအဖေသမီးနော်အဲ့ဒါအဖေသားအားလုံးကလည်းမြင်တယ်အားလုံးကလည်းလက်ခံတယ်အဖေကတော့မဟုတ်ဘူးအားလုံးကိုအတူတူချစ်တယ်လို့ခံစားရလောက်အောင်သူကကျွန်တော်တို့ကိုချစ်ချင်းမြတ်တာကိုလုံလောက်စွာပြီးခဲ့တဲ့ဖခင်ဖြစ်ပါဒါလေးကတော့သူ့ကိုမမြင်ဘူးတဲ့သူတွေရောเนาะသူကြောင့်မသိတဲ့သူတွေလည်းရှိနိုင်တဲ့အတွက်ဖခင်များနေ့မှာသူ့ရဲ့အသက်တာတကုံပြူရင်းနဲ့ငနေငယ်လေးမိတ်ဆက်ခြင်းလည်းဖြစ်ပါတယ်ဆိုတော့ကျမ်းစာလေးတစ်ပိုက်ကိုကျွန်တော်ကြည့်ရအောင်ယောဟန်ခန်းကြီး5အငယ်19ကနေ24အထိဖြစ်ပါတယ်သူတို့ကဖတ်လို့လည်းရပါတယ်ယေရှုကလည်းသင်တို့အားငါအမှန်ကန်ဆိုသည်ကားခမည်းတော်ပြုတော်မူသောအမှုကိုသားတော်သည်မြင်၍သာပြု၏မိမိအလိုလျောက်အဘယ်မှုကိုမှမပြုနိုင်ခမည်းတော်ပြုတော်မူသမျှအတိုင်းသားတော်လည်းပြု၏ခမည်းတော်သည်သားတော်ကိုချစ်တော်မူ၍ပြုတော်မူသမျှတို့ကိုသားတော်အားပြတော်မူ၏သင်တို့သည်အံ့ဩပွေရှိစေခြင်းငါ၎င်းဤမြမကသား၍ကြီးစွာသောအမှုရာတို့ကိုသားတော်အားပြတော်မူလိမ့်မည်ခမည်းတော်သည်ဒေလင်တော်သူတို့ကိုထမြောက်ရှင်ပြန်စေတော်မူတကယ်သို့ထိုနည်းသူသားတော်သည်လည်းအလိုရှိသမျှတော်သူတို့ကိုရှင်စေ၏လူပေါင်းတို့သည်ခမည်းတော်ကိုယုံသေးသည်နည်းတူသားတော်ကိုယုံသေးစေမိကြောင်းခမည်းတော်သည်အဘယ်သူကိုမျှမတရားစီရင်တော်မမူတရားစီရင်ခြင်းအခွင့်ရှိသမျှကိုသားတော်အားအပ်ပေတော်မူ၏သားတော်ကိုမယုံသေးသောသူသည်ကသားတော်ကိုစေလွတ်တော်မူသောခမည်းတော်ကိုမယုံသေးသောသူဖြစ်၏ငါအမှန်ဆိုသည်ကငါစကားကိုနားထောင်၍ငါကိုစေလွတ်တော်မူသောသူကိုယုံကြည်သောသူသည်ထာဝရသက်ကိုရသည်ဖြစ်၍အပြစ်စီရင်ခြင်းကိုမခံရတဲ့အာမင်တည်ခြင်းမှာအသက်ရှင်ခြင်းသို့ကူးမြောက်သောသူဖြစ်၏ဆိုတော့သားတော်ကနော် तू ကဘာပြောလဲခမီးတော်ပြုတဲ့အမှုတွေကိုမြင်ပြီးတော့မှပြုတယ်အလိုလျောက်မပြုဘူးဒါကိုတခါလေကြာတချို့တွေကအာနော်ယေရှုကဘာမှမလုပ်နိုင်ဘူးသားတော်ဘာမှမလုပ်နိုင်ဘူးနော်ခမီးတော်အလုတ်ပေးမှရတယ်ဆိုတော့နော်ဒီယေရှုရဲ့အခန်းကဏ္ဍကိုမေ့မိန်အောင်ကျွန်တော်တို့ပြောဖို့မဟုတ်ဘဲနဲ့သူကဘာကိုပြောတာလဲအခါကြရင်ကျွန်တော်တို့နော်လုပ်ငန်းသဘောတွေနော်တကယ်ကိုနိုင်ငံအဆင့်နော်စသဖြင့်ဒါတွေကျွန်တော်တို့ဆက်ဆံပူးတဲ့သူတွေနဲ့ဆိုသိလိမ့်မယ်ကိုမလုံနိုင်ခြင်းလုံနိုင်ခြင်းမဟုတ်ဘဲနဲ့ဥမာနော်ကျွန်တော်ကြားပူးသလောက်ဆိုရင်တကယ်ကိုနော်ဟိုအရာရှိကြီးတွေတော်လကောင်းနိုင်ငံတော်အဆင့်နဲ့ထမင်းစားရတဲ့အခါမှာသူရဲ့ timing ကိုကြည့်ရတယ်เนาะတကယ်အကြီးဆုံးက तू စားပြီးသွားတယ်ဆိုရင်အနောက်ကလူတွေကလည်းเนาะဘိုင်းဝါဝါမဝါဝါကိုကဒါသူ့ကိုလေးစားတော့အဖြစ်ကိုကအချိန်တတ်ရတယ်เนาะ तू ဆက်စားနေရဆိုလဲကိုက
no yet nga taw bi yet palai lo mi ya ta le no me lai twa ra myo shi de pyo chin na ga a ya dai nga shu daw ta khu de chi lo mi ya ba no ta ro ga khami ro pyu de ya go nyin bi pyu de so de kha ma a tu ba ma ma lou nai mo hoh be ne tu ga khami ro ne tu ye chait set mu go pya chin phit ba so ro ta ni ya phin no a phe tu ta ri ga a phe lou nai do a ya ri go lou nai do ta ri phit de amen so ro ta chu do a ya ri ga Chosa Ziam Lubene, a pay ye, tui pala re kama, a lulu, looked at Dora Mushiwa. Umachano sui, the chin sure, ye de poli, so chudo to be a boy and chila kamaro, ha, a pia lemasu, a mea lemasu vene, no balumu, a lubu, pitwa the label, literally, a sendana ship, a bit, the Gerenjaro, a pia professional lumu, maloka, a shide, to a nose, a yan yare, a di tua, the engineer. Chanted the Kama, such out next second in the young Yau de Kama, the Emmanuel Tendomatua, Quayama, Mieran Sure, Siaji, Filippo Pala, Eddie Siari, Kickabono, Amieran to hold the up your dead appear. So Eddie Quayari Temama, Pian Jure, Quartet, no, selected Lumu Piemala, lay out, Jure Kamal, appear party. So at the Rolly the chain to us, so get it, no stay so in, no, the Natown in it, what the chain to Natown in it. โน้ตสิตัวยุบยะနိုင်တဲ့အထိကျွန်တော်ငငယ်တုန်းကတော်တော်လေးအံ့ဩတဲ့အထိပေါ့เนาะဟာအဖေကနှုတ်တော်တော်ရတာပဲဆိုပြီးတော့မှပြောချင်တာကကျွန်တော်အဲ့ဒီမျူစစ်အမွေရတာကလည်းเนาะအဖေကเนาะတခြင်းဒီ အရာကိုမြင်ပြီးတော့မှပြူတယ်တဲ့ဒီနေ့ကျွန်တော်တို့ဖခင်တွေလုံနိုင်တဲ့လောက်ကျွန်တော်တို့အနောက်ကနေသားတွေကလောက်ကြတာဖြစ်တယ်เนาะအနည်းဆုံးတော့လောက်ချင်ကြတာဖြစ်တယ်ဆိုတော့အဖေတူသားတွေလို့ပြောတဲ့ခါမှာအဖေရဲ့ခံကဏ္ဍကအရန်ရေးချီတယ်အဖေတွေရဲ့အရာကသားပေါ်မှာလာပြီးတော့မှထင်ရှားတဲ့အရာတွေဖြစ်ပါဒါကြောင့်တူတယ်ဆိုတဲ့ခါမှာမျိုးရိုးဗီဇကြောင့်တူတာရှိတယ်ပြီးတဲ့ခါကျွန်တော်တ
တူတာရှိတယ်ပြီးတဲ့ခါမှာအတူရှိနေရင်လည်းအထင်ကြီးလေးစားပြီးတော့မှအတူယူပြီးတော့မှတူချင်တာဖြစ်လာတယ်ပေါ့လေဒါလေးတွေเนาะကျွန်တော်တို့တူရတဲ့အကြောင်းရင်းအဖေတူသားဖြစ်ရခြင်းအကြောင်းရင်းဟာနံပါတ်1သွေးသားတော်ဆက်မှုကြောင့် DNA ကြောင့်ဖြစ်တယ်ပြီးတဲ့ခါမှာအတူနေတာများလို့မြင်တာများလို့အတူတာဖြစ်တယ်ပြီးတော့နော်မြင်ပြီးတဲ့အခါမှာအထင်ကြီးလေးစားတယ်သူ့ရဲ့ဆုံးဖြတ်လိုက်တဲ့အရာတခုသူ့ရဲ့တွေးခေါ်လိုက်တဲ့အရာတခုကိုမြင်ပြီးတော့မှအားကျပြီးတော့မှအသုံးမဟုတ်အတူယူခြင်းနဲ့နော်စိတ်ဆံပြအနေနဲ့ပေါ့လေဒါကြောင့်ကို့အဖေနဲ့တူကျင်ကြတယ်သုံးမဟုတ်တူလာကြတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့တချို့တွေကအံ့ဩစရာကောင်းတယ်မျိုးရိုးဗီဇာရတူတဲ့အရာတွေကလေဥမာတချို့တွေဆိုရင်သူတို့ဖခင်ကသူတို့အမေဘိုက်ထဲမှာရှိတဲ့အချိန်မှာဖခင်ဆုံးသွားတာမျိုးရှိတယ်ခိုင်ကြရင်လေဒီနှစ်နှစ်သုံးနှစ်ဘာမှတေချာမသိသေးတဲ့အရွယ်မှာအဖေကဆုံးသွားပြီးတော့မှအဲ့ဒီအဖေရဲ့အမူကျင့်လည်း तू မသိဘူးအဲ့ဒီအဖေကိုလည်း तू မမြင်ဘူးအဲ့ဒီအဖေဘာတွေကြိုက်လဲဆိုတာ तू မသိဘူးဒါပေမဲ့သူ့ထဲမှာအဲ့ဒီသွေးသားကရှိနေတဲ့အခါမှာအဖေရဲ့အကျင့်လေးတွေဟောခိုင်ကြရင်အဖေရဲ့ကိုဟန်လေးတွေနော်သူ့ရဲ့ခန္ဓာကိုယ်လှူရှားမှုမှာထင်ရှားလာတဲ့တခါလေကျရင်သူ့ရဲ့အကြိုက်တွေကအဲကြီးစံသူ့အဖေနဲ့တူလိုက်တာနော်အဖေကိုလည်းမမြင်ဘူးပဲနဲ့မြင်အောင်မမြင်ဘူးပေမဲ့သွေးသားတော်ဆက်မှု DNA ဖြစ်လာအဲ့ဒါနဲ့ချိတ်ဆက်တဲ့အခါမှာသားတွေကအဖေနဲ့တူမှန်းမသိတူသွားတဲ့အချိန်လည်းရှိတယ်။ဟောဒါကြောင့်အချို့ကန္နာတွေကတော်တော်လေးအံ့ဩစရာကောင်းပါတယ်။နော်ဆိုခုနအစမှပြောကျွန်တော်ပြောသလိုကျွန်တော်ဆိုရင်အဖေနဲ့ကြိုက်တာလေးတွေတော်တော်တူတယ်ကျွန်တော်အဲ့လိုတူရတာကိုလည်းကျွန်တော်တော်တော်လေးဂုဏ်ယူတယ်ပေါ့နော်အဖေနဲ့တူတယ်။အဖေကကျတော့ဥမာဟင်းတွေပါရင်အိမ်မှာတမင်းစားရတယ်ဆိုရင်ဟင်းမကောင်းလို့ဆိုပြီးတော့မှကျွန်တော်တီတန်ဆာအရွယ်ကလေးကသူဆုံးသွားတဲ့အထိအိမ်မှာဟင်းမကောင်းလို့เนาะအမေဖြစ်ဖြစ်တရားကချက်ထားတဲ့ဟင်းကိုချက်ထားပြီးသားဟင်းတစ်ခုခုကိုကြည့်ပြီးတော့မှဒီဟင်းငါမချက်ဘူးငါ့ကိုတစ်ခုခုလှုပ်ပေးဆိုတာကျွန်တော်တသက်လုံးတစ်ခါမှမတွေ့ဘူး तू ကဒီတိုင်းပဲစားတာဆိုတော့ကျွန်တော်အဲ့ဒါကိုမြင်တဲ့အခါမှာမြင်တာများတော့ကျွန်တော်ကလည်းเนาะအဲ့ဒီလိုလေးဖြစ်တဲ့အရာကိုကျွန်တော်ကလည်းသဘောကျလာဒီနေ့ကျွန်တော်တို့အဖေတွေကိုเนาะမြင်တာများတနည်းအားဖြင့်မြမြပောင်းဖော်တဲ့သားဖတွေကပို့ပို့ပြီးတော့မှတူလာတယ်ဆိုတော့ကျွန်တော်တွေ့ရတယ်အာမင်ဒါကြောင့်ဒီနေ့ကျွန်တော်တို့ဟာ
เนาะดีอย่างนี้ก็เชื่อคันพี่รอมาเจอรู้เย่วิญญาณด้วยเจอรู้แต่ตาด้วยเจอรู้เสร็จแล้วพี่รอมาคงอายุดอมาพี่ป่าเลยพี่รอพี่อ่ะลุงยาริโอยังกูนี่จัดเนาะเจอรู้ถ้าพักกินยาดีมาจะเนี่ยขามาเนาะพี่ว่าเราอยู่เลยเชื่อเดียขามาเจอยังน้องว่าเลยพี่บุตรลูกบ่เจอออสเตรเลียเข้าตัวเลยขามานี่ลิตรยาวก็เจอรู้ตุ้ยเช่นเลยลูกพี่เลยเจอรู้ตุ้ยเลยมันตีฮาร์ดเนี่ยไอ้กัสยาสยามารีอ่ะเจอรู้พี่เลยนามยังพี่เลยเจอรู้มันตีอยู่ตุ้ยเนี่ยตุ้ยนี่พี่เจอรู้ตุ้ยมันตีอยู่มันมีบูสรุปฮะเจ้าหนูส่งบูดละเจ้าหนูกูนี่เลยสาจุ้ยเช่นเนี่ยเนาะพี่เราเล่าส่งเลยเลยปีเช่นเนี่ยพี่เราขามาเนาะมาตุ้ยลูกไม่ยาวูสบิวพี่เราขามาเจ้าหนูตุ้ยบูดละสมตุ้ยบูบาวูเด็ดทำไมแม่ตุ้ยยังมีเข่งอ่ะมองอยู่อ่ะท้องมาจังตะคู่จังท้องจ้าเกเรเด็ดไอ้ที่เช่นมาเจ้าหนูพี่ก็ตัวดีคริสต์มาสนานีดูบารูบอดเกมองอยู่อ่ะตัวบูเลยท้าบูเอเลยท้าเอละสรุปไอ้ที่เช่นใจส่งดูไปท้าลูดแต่เด็ดบอดีสรุปเจ้าหนูเงยดีเราเจ้าหนูเลยมาขอตัวบ่าวตัวตัวอารมณ์อยู่เชิงดำบีสุดตัวตัวเลยเนาะเฮนี่จอลอรีเนี่ยซาซี่อะไรเนี่ยพี่รอทุกทุกที่พี่นอดีหนุ่ยเรียดีสาวนี่ตัวอยู่ตัวพี่รอมาดีทาวน์เนี่ยตัวตัวพี่รอมาตัวคริสต์มาสลีลูกปีเดล่าสาวนี่ลูกปีสู้ไอ้เทมาตัวยังมีแข่งเดียวบ่าวเหมือนเช่นเลยเช่นนี้รอตัวอเมริกาเปลี่ยนลดลาเลยลดลาพี่รอมาตัวตาเนาะเชิงมาออสเตรเลียยาวลาเลยครับมีอะไรตัวมาเลยเสียอุทังบูโรมีด้านซูเนเบเนียมาเบตุ้ยตุ้ยเมนตุโรกูเชซูพิวามเอพาลุเลสโรตัวว่างากูดีโลเชซูพิวเกะดีโลกางเกะดับเช็ดเด็ดตัวตุตาตมีเพียเพียตุเยนี่กูมองมาเพียเพียมีด้านซูที่เอาอย่างตัวมตุกูแรงเพียเพียเบเนียมาเบเชียมาเบตุ้ยตุ้ยเมื่อกางซงเปลี่ยนบีโรมาเชซูพิวามเอโนโลตุอเมกาตุโกมาเกเรเร่สักจันนรุนยากมามีบูบูโตโตจันนอพี่เยโนแต่ตาอาพี่ตุเยใส่พิโอเชนอาพี่จันนกาโนนี่ปอมยาสวจาระขานั่งไงเยช้ามาကျွန်တော်ကနေ့လဲစအကောင်းဆုံးစားရတယ်ကျွန်တော်ကိုနော် love gift တွေလူငွေတွေလက်ဆောင်တွေအများကြီးပေးတယ်ကျွန်တော်ကြောင့်မဟုတ်ကျွန်တော်အဖေရဲ့အသက်တာအားဖြင့်ဖြစ်တဲ့အခါမှာအိုးတကယ်တော့အဲ့နော်အဲ့ဒီကောင်ကသူ Facebook မှာလည်းဘာမှမတင်ခဲ့ပါဘူးဘာမှတမ်းမှလည်းမရှိဘူးကျွန်တော်တို့မိသားစုတွေကမသိဘူးဘယ်ချိန်သွားလိုက်မှမသိဘူးသူတို့ပြောမှပဲကျွန်တော်တို့သိဒါပေမဲ့အဖေကအဲ့လိုအသက်ရှင်ခဲ့တဲ့အခါမှာအိုးငါလည်းအဖေနဲ့တူချင်လိုက်တာဆိုတော့အဖေနဲ့တူချင်တဲ့သားတယောက်ဖြစ်လာရတယ်အာမင်เนาะကျွန်တော်အစမှာပြောခဲ့သူဒါကမြင်ရတဲ့ physical ဒီ park လောက park in တွေရဲ့เนาะဒီအခြေအနေကိုပဲပြောတာမဟုတ်ဘူးเนาะကျွန်တော်တို့ဆက်ပြီးတော့မှဝิญญင်အကင်းပါဆိုတာနဲ့ကျွန်တော်တို့နားထောင်ကြရအောင်ဆိုတော့ကျွန်တော်တို့အဖေကအရန်ရေးကြည့်တယ်အဖေရဲ့အမူချင်းအတိုင်းကျွန်တော်တို့ကမလိုချင်လဲကျွန်တော်ရတာရှိသလိုကျွန်တော်တို့ကိုယ်တိုင်လိုချင်ပြီးတော့မှကျွန်တော်တို့အသက်တာမှာသူနဲ့တူချင်တယ်သူဆိုရင်ဘယ်လိုစဉ်းစားမလဲသူဆိုရင်ဘယ်လိုဆုံးဖြတ်မလဲဆိုတာလေးတွေကကျွန်တော်တို့အတွက်အများကြီးနော်ကောင်းတဲ့အရာတွေကိုယူဆောင်လာပေးပါ။ပါးတွေနော်စိတ်သက်ကောင်းလာဖို့ဆိုတာအဖေတွေရဲ့သူတို့ရဲ့စိတ်သက်သူတို့ရဲ့အသက်တာကိုကြည်ပြီးတော့မှနော်မူရင်းဖြစ်တဲ့ဖခင်ကနေပြီးတော့မှ copy ဖြစ်တဲ့ပါးတွေကအမွေဆက်ခံလာတာဖြစ်တဲ့အခါမှာဒါကအဲ့ဒီအချိတ်ဆက်ကအရန်ရေးကြည့်ပါ။ဒါကြောင့်ယေရှုကငါရှောက်ရှောက်လို့တာမဟုတ်ဘူးနော်တဲ့။ငါကခမီးတော်ပြုတ်တဲ့အရာတွေကိုမြင်ပြီးငါပြုတ်တာ။ခမီးတော်မပြောတဲ့အရာတွေငါမပြောဘူး။ငါပြောတာအလုံးကခမီးတော်ပြောတဲ့အရာဖြစ်တယ်။ဒါတွေကနော်ကျွန်တော်တို့နားလည်အောင်သူကချပြနေတာဖြစ်တယ်။အာမင်။ဒီနေ့ကျွန်တော်တို့ကထိုကဲ့သို့ဖခင်နဲ့အချိတ်ဆက်ရှိသောသူများဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။လက်ခုပ်တီးလက်ပြားရေးကျေးဇူးတော်ကိုချီးမွမ်းကြရအောင်။အာမင်။ဆိုတော့ကျမ်းစာထဲမှာအဖေနဲ့တူတဲ့သားတွေနော်တချို့အကြောင်းအရာလေးတွေရှိလိမ့်မယ်။သို့တော့နော်ဒီနေ့အချိန်ရရောကျွန်တော်တို့ဒါပုံစံလေးတွေတူတဲ့အတွက်ကျွန်တော်တို့တယောက်နော်ကိုလေ့လာရအောင်။သူကတော့ကပ္ပဦးကျမ်းအခန်းကြီး26အငယ်1မှာပါတဲ့အရာဖြစ်ပါတယ်။ဖတ်ကြည့်အောင်เนาะဒါလေးကို1 2 3အာဗရန်လက်ထက်ထိုပြည်၌ဖြစ်ပူးသောအစာခေါင်းပါခြင်းမှတပါနောက်တပံအစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍ဤဇက်သည်ဖိလိတိမင်းကြီးအဘိမလက်နေရာဂေယာမြို့သို့သွားလေ၏ဆိုတော့ဒီနေရာမှာအာဗရန်လက်ထက်မှာထိုပြည်၌ဖြစ်ပူးတဲ့အစာခေါင်းပါခြင်းမှတပါနောက်တပံအစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍တဲ့ဤဇက်သည်ဖိလိတိမင်းကြီးအဘိမလက်နေရာဂေယာမြို့သို့သွားဆိုအဲ့ဒီနေရာကိုသွားခဲ့တာကသူပဲမဟုတ်ဘူးအာဗရန်လက်ထက်တုန်းကလည်းအဲ့ဒီနေရာကိုသွားခဲ့အဲ့ဒီမှာကျွန်တော်တို့ပြောရရင်တော့သူ့ရဲ့မျိုးသမီးကိုသူကညီမလို့လိန်ပြီးတော့မှပြောတဲ့เนาะအဲ့ဒီနေရာလေးဖြစ်ပါအဖေတွေကဒုက္ခရောက်တာနဲ့ဘယ်နေရာကိုပြေးတယ်လဲဆိုတာကိုသားတွေကကြည့်ထားတယ်အဖေတွေကဒုက္ခရောက်တဲ့အခါဘယ်လိုဆူတောင်းတယ်လဲဆိုတာကိုသားတွေကကြည့်ထားတယ်အာမင်တခုခုပြဿနာကြုံတဲ့အခါအဖေတွေကဘယ်လိုယက်တည်တယ်လဲဆိုတာကိုသားတွေကတေချာကြည့်ထားတာဖြစ်တယ်ဒီနေ့ဖခင်များเนาะကျွန်တော်ဖခင်လဲ
နော်မနေ့ကဆရာမခွန်ပြောသွားသလိုကျွန်တော်တို့ကကိုယ်ဖေဆိုတော့ကျွန်တော်တို့ကကောင်းတယ်လို့ကျွန်တော်တို့လည်းခံယူတယ်ဒါပေမဲ့တချို့နေရာတွေမှာလည်းနော်အဖေကိုယ်တိုင်လည်းပြောပါတယ်နော်ဖြတ်ပြီးပြောရအဖေကဟေးအဲ့ဒီနေရာမှာတော့ငါနဲ့မတူကြနဲ့နော်တဲ့နော်အဖေကအများကြီး smart လဲကြတယ်အလုပ်လဲလုပ်နိုင်သို့တော့သူ့ကိုယ်သူသိအားမရတာကသူကတခုခုလှုပ်ဆရာရှိရင်ချက်ချင်းသူကထလှုပ်တာမျိုးနည်းနည်းအားနေတယ်ဆိုနည်းနည်းလေးသူ့ကိုယ်သူနောက်ကျတယ်လို့ခံစားတယ်တခုခုဆိုချက်ချင်း response ပေးရမယ့်ဟာချက်ချင်းလှုပ်ရမယ့်ဟာမျိုးဆိုသူကနည်းနည်းနောက်ကျတယ်လို့သူခံယူကျွန်တော်လည်းဖြစ်ချင်တော့နော်ဂုံယူရမလားပါလားမသိဘူးအဲ့ဒါနည်းနည်းသွားတူနေတာအဖေနဲ့ဆိုတော့ဂုံယူတဲ့ဘက်ကဆိုလည်းမစိုးဘူးပေါ့လေနော်ဒါပေမဲ့ကျွန်တော်တားဖားနှစ်ယောက်လုံးအဲ့ဒါတော့တိတ်မကြိုက်ကြဘူးနော်အဖေနဲ့လည်းဆွေးနွေးဘူးတယ်အေးမင်းငါ့ကိုအဲ့ဒါတော့တိတ်မတူနဲ့နော်ငါလည်းငါ့ကိုမှကြိုက်တာမဟုတ်ဘူးတဲ့မကြိုက်ပေမဲ့နော်အဖေဖြစ်နေတော့ကိုယ့်စီမှာပြေးတော့မလွတ်ဘူးပေါ့လေနော်ကဏ္ဍရာခိုင်နှုန်းတချို့တော့ရောက်လာတာပေါ့ဆိုတော့နော်အာဗရန်လက်ထက်မှာဖြစ်တဲ့အဲ့ဒီအရာမျိုးပြန်ဖြစ်တဲ့ခါမှာသူ့သားဖြစ်တဲ့အီးဇက်ကလည်းခါရတန်ပြေးတာဒီနေ့သင်သည်တခုခုကြုံတဲ့အခါယုံကြည်ခြင်းနဲ့ပြည်တော်ဖခင်ဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။ hallelujah သင်ကတခုခုကြုံတဲ့အခါယုံကြည်ခြင်းနဲ့ပြည်ခဲ့တယ်ဆိုရင်သင်သားတွေလက်ထက်မှာလည်းအဲ့လိုကြုံတဲ့အခါယုံကြည်ခြင်းနဲ့ပြည်တော်သားတွေအနောက်ကလိုက်လာမှာဖြစ်တယ်။ hallelujah ဆိုတော့အဲ့မှာကျွန်တော်တို့ပြန်ပြီးတော့ကြည့်ရအောင်။ကပောက်ချန်ခန်းကြီး20အငယ်1ကနေ73ကိုကျွန်တော်ပြန်ပြီးကြည့်ရအောင်။အဲ့မှာတပန်အာပြန်ဒီတောင်ပြည်တို့ခရီးသွားတဲ့ဖြင့်ကာရီရှာမြို့နှင့်ချူရာမြို့ဆက်ကြမှာနေ၍ဂေရာမြို့တို့တဲခူ၏ဒုက္ခမိမိမယားစာရာသည်မိမိနှမဖြစ်သည်ဟုသူတပားတို့အားအာဗဟံဆိုသောကြောင့်ဂေရာမင်းကြီးအဘိမလက်သည်မိမိလူကိုဆေလွတ်၍စာရာကိုယူစေ၏ညချိန်တွင်အိမ်မက်အဖြစ်ဘုရားသခင်သည်အဘိမလက်စီတို့ကြွလာ၍သင်သည်လူသည်ဖြစ်၏အကြောင်းမူကားသင်ယူသောမိမသည်သူ့မယားဖြစ်၍မိန်တော်မူ၏အဘိမလက်သည်ထိုမိမနှင့်မပေါင်းဖော်သည်သည်ဖြစ်၍အိုဘုရားရှင်ဖြောင့်မတ်သောလူမျိုးကိုကွပ်မြတ်တော်မူမည်လောသူဒီငါနာမဖြစ်ဟုအကျွန်ုပ်အားယောက်ျားဆိုသည်မဟုတ်ပါလောအကျွန်ုပ်အားသူဒီငါမောင်ဖြစ်ဟုမိမလည်းဆိုသည်မဟုတ်ပါလောဖြောင့်မတ်သောသဘောရှိ၍တန်ရှင်းသောလက်နှင့်ဤမှုကိုကျွန်ုပ်ပြုပါပြီဟုလျှောက်ဆို၏ထိုအိမ်မက်၌ဘုရားသခင်ကလည်းမှန်ပေ၏သင်ဒီဖြောင့်မတ်သောသဘောနှင့်ပြုသည်ကိုငါသိ၏သင်ဒီငါကိုမပြစ်မားစေခြင်းကသင်ကိုငါစီတာပြီသို့ဖြစ်၍ထိုမိမနှင့်ပေါင်းဖော်ရသောအခွင့်ကိုငါမပေယခုမှသူဤမယားကိုသူအားပြန်ပေးလို့သူဒီ prophet ဖြစ်သင်ဖို့ဆုတောင်းလင်သင်ဒီအသက်ချမ်းသာရလိမ့်မည်ပြန်၍မပေးဘဲနေလင်သင်မဆာ၍သင်နှင့်ဆိုင်သောသူအပေါင်းတို့သည်ဧကံမှန်သိပြီဟုမိန့်တော်မူ၏နက်နက်စောစောအဘိမလက်သည်ထား၍မိမိကျွန်အပေါင်းတို့ခေါ်ပြီးမှအမှုရာအလုံးစုံကိုပြောသည်ဖြင့်ထိုသူတို့သည်အလွန်ကြောက်ကြ၏အာဗရန်ကိုလည်းအဘိမလက်ခေါ်၍သင်ဒီငါတို့၌အဘယ်သို့ပြုသနည်းသင်ကိုငါတို့သည်အဘယ်သို့ပြစ်မှားသောကြောင့်သင်ဒီငါ၌၎င်းငါနိုင်ငံ၌၎င်းကြီးစွာသောအဖြစ်ကိုရောက်စေသည်တင်ဒီမပြုတ်အပ်တော်မူကိုငါ၌ပြုပါသည်တကားဟုဆိုလေ၏တဖန်အဘိမလက်ကတင်ဒီအဘယ်မှုကိုမြင်၍ဤသို့ပြုသည်နည်းဟုအာဗရန်ကိုမေးလင်အာဗရန်ကဤရသားတို့သည်ဘုရားသခင်ကိုမကြောက်အကျွန်ုပ်၏မယားအတွက်အကျွန်ုပ်ကိုတတ်ကြလိမ့်မည်ဟုအကျွန်ုပ်ထင်သောကြောင့်ထိုသို့ပြုမိပါပြီတိုးတော်လဲသူသည်အကျွန်ုပ်နှမမှန်ပါ၏အကျွန်ုပ်အဘ၏သမီးဖြစ်၏အမိ၏သမီးမဟုတ်အကျွန်ုပ်မယားလည်းဖြစ်ပါ၏ဘုရားသခင်သည်အကျွန်ုပ်ကိုအဘ၏အိမ်မှခေါ်၍လဲစေတော်မူသောကအကျွန်ုပ်ကတင်ဒီငါ၌ပြုရသောယေရှုခုမူကငါသည်တင်ဤမောင်ဖြစ်ကြောင်းကိုရောက်လေရာရာ၌ပြောရမည်ဟုမယားကိုမှားထားပါသည်ဟုပြန်ပြောလေ၏တဲ့ဆိုတော့ဒီဟာလေးကိုကြောက်ကြည့်တဲ့အခါမှာအာဗရန်ကအဘိမလက်မင်းရှိတဲ့နေရာနာရောက်တဲ့အခါမှာဒီကလူတွေကဘုရားကိုလည်းမကြောက်ကြောက်ဟာငါမင်းမချော်မော်လာပါတယ်ဆိုတော့ကြည့်ပြီးတော့မှငါမင်းမကိုလိုချင်တာနဲ့ပဲငါကိုဒုက္ခဖြစ်စေအောင်မယ်ထင်တယ်ဒါကြောင့်ငါနမလို့ပြောမယ်နေကလည်းအပြဲတမ်းရောက်တဲ့နေရာတိုင်းမှာငါကိုနော်မောင်လို့ပြောပါအကိုလို့ပြောပါငါတို့ကမောင်နှမလို့ပြောရအောင်ဆိုပြီးတော့မှနော်တချို့တွေကနော်ရည်စရာလို့ပြောရရင်ပေါ့လေတချို့တွေနော်ငငငယ်ရွယ်နှုတဲ့မိခင်တွေတခါကြီးကြရနော်လူကြားထဲမှာကလေးတွေကိုနော်တခါကြီးညှိတက်တယ်ဟဲ့အမေလို့မခေါ်နဲ့နော်ဆိုပြီးတော့နော်ဒါကတော့ကြားဖြတ်ကြော်ညာပါနော်တတ်တတ်ဆိုတော့သူကညှိထားတာနှစ်ယောက်ကငင်ငါ့ကိုယောက်ျားလို့မခေါ်အောင်ငါလည်းနေကိုမိန်းမလို့မခေါ်ဘာလို့ငါတို့နှစ်ယောက်လုံးဒုက္ခရောက်သွားလိုက်အဲ့တော့အသားလေးငါတို့မောင်နှမလို့နေမယ်ဆိုတော့မောင်နှမလို့ပြောထားတဲ့အခါကျတော့အပြီးမလန်မင်းကတိမ့်ပါလေရောဒါပေမဲ့ဖခင်ကစီတာတယ်ဟေးမင်းမလို့တာမလုပ်နဲ့တော့ဆိုတော့အာကျွန်တော်တိမမတိတာကျွန်တော်တန့်ရှင်းတဲ့လက်နဲ့ပြောဟုတ်တယ်မှန်တယ်ဒါပေမဲ့ဒီလိုလိုဖြစ်တယ်မင်းပြန်အပ်ရမယ်သူ့ကိုဆူတောင်းခိုင်းရင်မင်းပြစ်လွတ်လိမ့်မယ်လို့ပြောတယ်ဒါကအာဗရန်လက်ထက်မှာဖြစ်တာဆိုတော့ကပောက်ချန်ခန်းကြီး26အငယ်6ကနေ71ကိုပြန်ကြည့်ရအောင်အံ့ဩစရာကောင်းတဲ့အဖေတူသားတွေနော်ဆိုတော့အဲ့မှာဘာတွေ့ရလဲဆိုတော့ဣဇက်ဒီဂေရာမြို့၌နေစဉ်တွင်မြို့သားတို့သည်သူ၏မယားအကြောင်းကိုမေးသောအခါเนาะဒါဣဇက်အလဲရောက်လာပြီရေဘကာသည်လှသောအစင်းရောင်ရှိသောကြောင့်ဤပြည်သားယောက်ျားတို့သည်သူ့အကြောင်းကြောင့်ငါ့ကိုတတ်မိဟုဆိုရင်၍သူသည်ငါမယားဖြစ်သည်ဟုမပြောမဆိုဝန်ငါနှမဖြစ်သည်ဟုပြောဆို၏
ထိုမျိုး၌ကာလအင်တန်ကြာနေပြီးမှတနေ့တနေ့ဣဇက်သည်မိမိမယရေဘက်ကနေကစားသည်ကိုဖိလိတိမင်းကြီးအဘိမလက်သည်ပရင်ပေါက်ဝါကညစ်မြင်လင်ဣဇက်ကိုခေါ်၍ထုံမိမ့်မှတည်းကယ်စင်စစ်တင်းကြီးမယဖြစ်၏တို့ရတွင်သူသည်ငါနမဖြစ်၏အဘဲကြောင့်သင်ပြောရသည်ဟုမေးတော့ဣဇက်ကသူ့အတွက်ကြောင့်ကျွန်တော်အသင်မီကိုစိုးရိမ်ပါသည်ဟုရှောက်ဆို၏ အပြီးမလမင်းကလည်းငါတို့နိုင်သင်ပြုတော်မူကအဘယ်တို့ဤသုံးတယောက်တော်သူတည်တည်မယားနဲ့အမှတ်တမဲ့တင့်နေလင်ငါတို့ခေါင်းပေါ်မှာတင်းသည်အပြစ်ရောက်စေလိမ့်မည်တကားဟုဆိုပြီးမှဤလင်မယားကိုပြစ်မှားတော်သူအဆက်ဆက်သေးခံရမည်ဟုမိမိလူပေါင်းတို့ကိုမှားထားသည်ဟုတ်ပြီဆိုတော့အဖေလက်ထက်တုန်းကလည်းဒီ dialogue ပဲဒီစကားပဲဒီပုံစံပဲเนาะကိုမိမ့်မကိုနှမလို့ပြောပြီးတော့မှလိန်ခဲ့တယ်ဆိုတော့ ပါလက်ထက်ဖြစ်တဲ့အီဇက်လက်ထက်ရောက်လာတဲ့ခါကျတော့လေသူ့သားကလည်းတစ်ခါပြန်ပြီးတော့မှသူ့မိမ့်မကိုနှမလို့ပြန်ပြောပြန်ရောเนาะ like father like son တကယ်ကိုကွက်တီဖြစ်နေတာเนาะဆိုတော့ဒီနေ့ဖခင်များသင်ဟာယုံကြည်ခြင်းစကားကိုအမြဲပြောတတ်သောသူဖြစ်တယ်ဆိုရင်သင်သားကတစ်ချိန်မှာယုံကြည်သောစကားကိုပြောလာမှာဖြစ်တယ် hallelujah ဖခင်များသင်ဟာဖခင်ကိုအမြဲတမ်းချီးမွမ်းတတ်သောသူဖြစ်တယ်ဆိုရင်သင်သားကလည်းတစ်ချိန်မှာဖခင်ကိုချီးမွမ်းတတ်သောသားသမီးတွေဖြစ်လာမှာဖြစ်တယ် hallelujah hallelujah ဒါကြောင့် like father like son เนาะအဖေတွေပြုတ်တဲ့အရာကိုသားတွေကအနောက်ကနေထက်ချက်မကွာကြည်နေတာဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီဖြစ်ပျက်လေးအပြင်ကျွန်တော်တို့နားလည်ရပါတယ်ဆိုတော့ဒါကတော့เนาะဟိုနည်းနည်းလေးအပြစ်တင်ရာရောက်တယ်ပေါ့လေเนาะသူတို့သားဖားနှစ်ယောက်ကိုတစ်ဖက်ကလည်းပြန်ကြည့်ရင်အာဗြံဣဇက်ယာကုပ်ဖျားလို့ဖျားကသူ့ကိုယ်သူမိတ်ဆက်တဲ့ခါအမြဲတမ်းဂုံယူစွာနဲ့သူကမိတ်ဆက်တဲ့ဖျားဖြစ်တယ်အ
lo piang de ati payang ube pet tuwe kere miu yu sense like season ke to like father like son pide. Hallelujah. Apiria yongji jing atare mire di season ap pide. Amen. Hallelujah. So no, Abraham ngata ize go payane make some pina in kebu so yin. Payaga. No, ize ye ngaga Abraham men paya payagwa men jama bulu pide dale. Tomo Yakobo, Yakob, me a poor on our own, Paya, Payago, Yan, Akura, Ayan Yongjida, me pit, no, Melate Jama, Tomo, ah, Meno yet, set Jama Velo, Pioyam, I mean, like father, like son, who count their bed much room near Kama, Abram, Isaac, Yakob, ye Payalo, Payaga, go you win, Joazo, to go to make set. Dine, Tingo, Payaga, Yorakama, Chodotu, we got ten letter Jama, Yeshu Krito, Yongchi, Pidoma, Parama, Mose, Yongchi, Dom, Mose, Payaga, you got it to Shileme. Not Johnson never can say, Togeto, Koye generation Jama, Yeshu, Yongchi, Pidoma, Yongchi, Dom, Parama, Mose, Pito, Miashi, so can I let me out Chiao? Chodotu, wow, look how deep you go, you pay out. Amen, amen. Dinea Sabidoma, Tingo, Payaga, Timmy Dazune, Zagab Yorakama, Naha. May a pia, no, Susan, Muset, Domset, Lisa, Tai, you be Roma, Gong, you are Dom, Yosef, people, Piachik on you, Babazi. Hallelujah! Like father, like son. Abram got Payane, better line, the Biama, Macho, Busrago, Papi, the Isa got the Chami and Tari. But loud on me and the lesser, La Cana Toya, Petoma, Pi, Payao, Tapuzome, Yipuzome, Coquem, how hope ye Toya? Twani in it. ตุตาอีซักก็อภิเทนนี่แหละရှိတယ်အကုန်လုံးရှိတယ်ရစ်ကောင်ဘာမှာလဲရတယ်ဘုရားပြင်ဆင်ပေးလိမ့်မယ်လမ်းမှာလဲမေးတယ်အဖေဘယ်လိုလဲရစ်ကောင်ဘာမှာလဲဘုရားပြင်ဆင်ပေးလိမ့်မယ်ဟိုရောက်တော့ရစ်ကောင်ကအီးဆက်ဖြစ်နေတာဟောသူကိုယ်တိုင်ဖြစ်နေတာဆိုတော့သူတော်လေးကိုเนาะနားမလည်နိုင်လောက်ဒါပေမဲ့ကျွန်တော်ယုံကြည်ပါတယ်အာဘရမ်ကအီးဆက်ကိုတေချာရှင်းပြခဲ့မယ်လို့ကျွန်တော်ယုံကြည်တယ
ရှင်ကောင်းကြီးပေးပါစေ။ Hallelujah. Hallelujah. ဆိုတော့အာဗြဟံရဲ့ဖခင်နဲ့ပတ်သက်ရင်เนาะသူ့ရဲ့နှလုံးသားကိုအီးဆက်မြင်တဲ့အခါမှာလိုအပ်ရင်သူ့ရဲ့တူဦးဒီတော်သားကိုတော့ပူဇော်ဖို့အထိပြင်ဆင်ထားတဲ့သူ့ရဲ့ဖခင်ရဲ့ယုံကြည်ခြင်းကိုမြင်တဲ့အခါမှာ like father like son. Amen. အီးဆက်ကလည်းယုံကြည်ခြင်းနဲ့ပတ်သက်လာရင်မလျှော့တော့ဖခင်တယောက်ပြန်ဖြစ်လာတယ်။ Amen. သူ့ရဲ့သားတွေနဲ့เนาะဖခင်ကိုမိတ်ဆက်ပေးတော်သူဖြစ်လာတယ်။Like father, like son, sir. မကောင်းတဲ့ဘက်ကိုပဲမဟုတ်ဘဲနဲ့ဒီနေ့ကောင်းသောအရာတွေကိုကျွန်တော်တို့တည်သွားတော်သူဖြစ်ဖို့ရန်အတွက်ကျွန်တော်ရဲ့
ဖခင်နဲ့ပတ်သက်ပြီးကျွန်တော်ဟိုမကြာခဏကျွန်တော်ပြောလေးရှိပါတယ်เนาะလူများအကြောင်းပြောတာတည်းကျွန်တော်တို့ကိုမိသားစုအကြောင်းကိုပြောတာများတဲ့အခါမှာများသောအားဖြင့်ကြားပူပြီးသားတွေများပါတယ်ဆိုသူရဲ့ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့မှအခုချိန်ထိကျွန်တော်စဉ်းစားတိုင်းနှွေးထွေးသလိုစိတ်လှုပ်ရှားပြီးခံစားရတော့တဲ့ဒီဖြစ်တာကတော့ကျွန်တော်အများအားပြောသလိုကျွန်တော်အမအကြီးဆုံးအာရှတော်ဝင်ဆေးရုံပါနောက်ဆုံးအခြေအနေရောက်တော့ရောက်နေပြီဆာဝင်တွေကကျွန်တော်အဖေနဲ့ကျွန်တော်ခေါ်ပြီးတော့မှလူနာရှင်လာပါခမရဲ့သမီးခမရဲ့အမကနောက်ဆုံးအခြေအနေရောက်နေပြီဒါကြောင့်ဒီလိုလိုရှိတယ်ဒီလို treatment တွေပေးမယ်ဒါတွေကိုအစဉ်ပြေလဲပြေနိုင်တယ်မပြေလဲမပြေနိုင်ဘူးသဘောတူသလားလက်မှတ်ထိုးပါစသဖြင့်ခေါ်ပြီးတော့မှအခြေအနေမေးတဲ့ခါမှာနောက်ဆုံးအခြေအနေရောက်နေပြီလို့เนาะကျွန်တော်မှတ်မဲ့ရရအခုတောင်မှသူလည်းမရှိတော့ပါဘူးဆရာကြီးဦးတန်ဆက်အမကဒီအသေးနဲ့ဒီအတဝါဖြစ်တဲ့ခါမှာပေါ့เนาะဆရာကြီးဦးတန်ဆက်ကအဲ့လိုပြောနေတဲ့အချိန်မှာပဲအဖေကသူ့ဘက်ကိုလှည့်ပြီးဆရာကျွန်တော်ကိုးကွယ်တဲ့ဖခင်ကသူ့အလိုရှိတယ်ဆိုရင်ကျွန်တော်သမီးကိုအနာရောဂါပေးပြောင်းနိုင်တယ်ဆိုတာကျွန်တော်ယုံကြည်တယ်လို့ဆရာဦးတန်ဆစ်ကိုမျက်နှာတဲ့တဲ့ကြည့်ပြီးပြောပလိုက်တယ်ဟာရနေကျွန်တော်ကလူဆိုတော့အချိန်နဲ့လဲတိနေပြီအမှန်တမ်းပြောရင်ဆိုတော့ကျွန်တော်ချင်းလို့ဒါလေးသူ့ကိုလက်တို့ပြီးတော့မှအဖေသူတို့နားလဲမှာမဟုတ်ဘူးလေလို့ဒါမှပြောမနေနဲ့လို့တစ်ဖက်ကလည်းကျွန်တော်စိုးရင်ဟာအဖေနော် तू စိတ်တွေဘာတွေမှနော်ကစင်ကလေးဖြစ်ပြီးတော့မှပြောချင်တာတွေပြောနေပြီလားပေါ့လေစိုးရင်လွန်ပြီးတော့သူ့မို့ဝမ်းနဲ့လွန်ပြီးတော့မှအဖေကဆရာကြီးထွက်တော့ကျွန်တော်ကိုထတ်ဆူတယ်ငါပြောတာဘာမှလို့လဲတဲ့ကျွန်တော်သူ့ကြည့်တဲ့အခါမှာငါပြောတာတေချာနားထောင်ငါပြောတာကမင်းမရဲ့အခြေအနေကတသက်ငါတို့ကိုးကွယ်တဲ့ဘုရားရဲ့အခြေအနေကတသက်ငါပြောတာကဘုရားတကယ်အလိုရှိတယ်ဆိုငါတို့ကိုးကွယ်တဲ့ဘုရားကသေသောသူတော်ရှင်စေနိုင်တဲ့ဘုရားကဘယ်တော့မှမပြောင်းလဲဘူးတဲ့ဟာလေလုယာကျွန်တော်ဘာထပ်ပြောလဲဆိုတော့မင်းမနေကောင်းဝင်လဲကောင်းမယ်သင်လဲသေနိုင်တယ်ဒါကလူဖြစ်တဲ့အတွက်တစ်ချိန်မှသေမှာပဲဒါပေမဲ့ငါတို့ဒီလိုကြုံများလို့ဖခင်ရဲ့အဖြစ်တော်မပြောင်းသွားစေနဲ့တဲ့ဖခင်ရဲ့အဖြစ်တော်ကိုငါတို့ကဟမ်ဖခင်ကဒါလည်းမလုပ်နိုင်ဘူးဖခင်ကတကယ်တော့အဲ့လိုမျိုးလုံးဝမဖြစ်စေနဲ့ဖခင်ရဲ့အဖြစ်တော်ကတပြားသားမှမယုံဘူးငါသားတဲ့ဟာလေလုယာအဲ့ဒီစကားကကျွန်တော်နားအแทမှာကျွန်တော်ရဲ့နှလုံးသားဝိညာဉ်အแทမှာဘယ်တော့မှမပြောင်းမယ့်အရာဖြစ်တယ်ဒါကြောင့်ကျွန်တော် like father like son ကျွန်တော်အလဲရောက်လာတဲ့အခါမဖြစ်နိုင်တဲ့အခြေအနေတစ်ခုကြုံတဲ့အခါမှာတောင်မှနော်ရှာရက်မေရှက်ပေနေကောလို့ပေါ့ဘယင်ကြီးကိုရောလက်ထဲကနေရောမိထဲကနေရောဖခင်ကကျွန်တော်တို့ကိုကယ်နိုင်ပါတယ်ဒါပေမဲ့မကယ်ခဲ့ရင်တောင်မှမကယ်နိုင်ရင်တောင်မပြောဘူးနော်ဒီတစ်ခေါက်မကယ်ခဲ့ရင်တောင်ကျွန်တော်တို့ကတော့ဖခင်ကိုပဲကျွန်တော်တို့ကိုးကွယ်မယ်ဆိုတဲ့စစ်မှန်သောယုံကြည်ခြင်းကိုချပြခဲ့တာဖြစ်တယ်အာမင်ဒီလိုပဲကျွန်တော်အဖေကသူ့သမီးဆုံးရှုံးသွားပါတယ်တည်သွားပါတယ်သို့တော်သမီးဆုံးသွားတော့လေဖခင်ရဲ့ဖြစ်ခြင်းကိုပဲတော့မှနော်လည်းညိုမထိုးဘယ်တော့မှနှိမ်မပြောဘူး။နော်ဒီတစ်ခေါက်မလုတ်ပေးလို့ဖခင်ကိုအပြစ်မတင်ပဲနဲ့ဖခင်ရဲ့အဖြစ်တော်ကိုတတ်တတ်လေးသွားထားပြီးတော့မှငါတို့ဒီဘယ်တော့မှနော်အနုလက္ခဏာဝန်ခံမဲ့သူတွေမဟုတ်ဖခင်ရဲ့တတ်နိုင်ခြင်းကိုငါတို့ကအမြဲတမ်းဝန်ခံမဲ့သူတွေဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ထိုကဲ့သို့အမြဲတမ်းဝန်ခံနိုင်သောတားဖမများတားမိများဖြစ်ဖို့မိသားစုများဖြစ်ဖို့ဖခင်ရှိကောင်းကြီးပေးပါစေ။ဟာလေလုယာ။ဒါကြောင့်ဖခင်များသင်ပြဿနာတစ်ခုကြုံတဲ့အခါသင်ဘယ်လို response လုပ်တယ်လဲဘယ်လိုတုံ့ပြန်တယ်လဲဘယ်လိုဖြေရှင်းတယ်လဲဆိုတာသားတွေကကြည့်နေပါတယ်ဒီနေ့ယုံကြည်ခြင်းနဲ့ဖြေရှင်းတတ်သောဖခင်များမိဘများဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေအဲ့လိုပဲเนาะကျွန်တော်အများအားပြောနေကြပါပဲအမဆုံးသွားတယ်အဆုံးကနေ့မှာကျွန်တော်နဲ့အမေနဲ့ကဟောလူအနေနဲ့ဆိုတော့တစ်ခါမှလည်းမကြုံဘူးလေမိသားစုထဲမှာဆိုတော့ကျွန်တော်တို့ဒီဆေးရုံတကပောက်ဘက်ကိုလဲပြီးကျွန်တော်စုပဲတောင်းတယ်အမကိုမကြည့်ရဘူးလို့လက်လည်းမလွတ်ချင်ဘူးပေါ့လူအနေနဲ့ဆိုအဖေကကဲကဲကဲလာလာမင်းမသွားတော့မယ်ထင်တယ်ဘာဖြစ်ငါတို့ကောင်းကောင်းလေးသူ့နာမနေပြီးတော့မှငါတို့နှုတ်ဆက်ရအောင်အဖေနဲ့သူနဲ့ကဒီလိုလက်ချင်းချိတ်ထားတယ်နောက်ဆုံးမှသူ့အမလက်ကနော်အသက်မရှိတော့တဲ့ခါမှာပြုတ်ကျသွားတယ်သူတော်တော်ခံစားပါတယ်သူအများနဲ့ပြောတယ်ငါဘွားမှာငါချစ်ရတဲ့ငါသမီးနဲ့လက်တွဲထားရင်နဲ့ तू ကငါ့ကိုညှစ်နေရင်နဲ့တစ်ချိန်မှသူ့လက်ကပြုတ်ကျသွားတယ်အဲ့ဒီ feeling ကတော့ငါဘွားမှာအဆိုးဆုံးပဲတဲ့သူမခံစားလို့မဟုတ်အရင်ခံစားဒါပေမဲ့အဲ့ဒီအချိန်မှလေကျွန်တော်လူငယ်လည်းဖြစ်တယ်เนาะအရင်လည်းချစ်တဲ့ကမှာဘာဖြစ်တာလဲဘာဖြစ်တာလဲဘာဖြစ်တာလဲဟာကိုရောဘာလို့ဒီလိုကြုံစီတာလဲမင်းကစထုတ်ခံနီးပြောမလားစဉ်းစားနေမိတယ်ပြောရမလားအဲ့ဒီအချိန်မှအဖေကဘာသူမှမရှိပါဘူးစင်ပေါ်မှာကင်မရာရိုက်ထားလို့ lighting ထိုးထားလို့ဘာပဲဖြစ်ဖြစ်ပြောပေးလိုက်မယ်မဟုတ်တော့ဘူးအဲ့ဒီအချိန်မှတကက် reality ပဲတကက်အစစ်မှန်ထွက်လာတာ
မိသားစုတွေပဲဘယ်သူမှမရှိဘူးเนาะအမကောင်းပြောပဲသူပြန်ပြီးတော့ဟာ तू ကเนาะမိသားစုဆုံးတဲ့ခါတအားယုံကြည်ခြင်းလည်းမရှိဘူးဆိုပြီးတော့ထင်ခံရလိမ့်မယ်ငါတို့ဟန်ဆောင်ရအောင်လည်းမဟုတ်ဘူးဘယ်သူမှမရှိဘူးဒီလူတွေပဲအဲ့ခါမှအဖေကပြောလေအမရဲ့လက်ကိုကမ်းပြီးတော့မှကိုရောကျေးဇူးတင်နေတာဟာကျွန်တော်အံ့ဩသွားတယ်တမီးသေးတဲ့အချိန်မှာကျေးဇူးတော်ချီးမွမ်းတာဘယ်လိုကြီးလဲကျွန်တော်တို့လုံးဝကိုလေကျွန်တော်မသိသေးတဲ့သင်ခန်းစာတခုကျွန်တော်သင်လိုက်ရတယ်လို့ပဲအဖေဘာလို့အလိုပြောတယ်သူဘာဆက်ပြောမလဲကြောက်ချီတကသူကလက်မြောက်ပြီးတော့မှကိုရောတကယ်တော့ကျွန်တော်တမီးဟာ6လနဲ့သူကကျွန်တော်အမ6လရွယ်မှာဝန်းနေသွားပြီးတော့မှဆေးရုံမှာနောက်ဆုံးအဆင့်ဆရာဝန်တွေကလက်လျှော့လိုက်ရပြီအဲ့ခါမှာဆရာဝန်တွေကလာပြောတယ်ခင်ဗျားတို့တမီးမရနိုင်တော့ဘူးဒီနေ့မနေ့နောက်နေ့မနေ့မိုးလင်းတဲ့အချိန်မှမကောင်းရင်တော့မရနိုင်တော့ဘူးဆိုပြီးတော့မှနောက်ဆုံးခြေတည်ဖြစ်နေတဲ့အချိန်မှာအမေကရောဖျားပီးတဲ့သမီးဖျားလက်ထဲပဲအဲရအောင်ဆိုအဖေလက်ထဲအပ်လိုက်တယ်။ဒါနဲ့အဖေကအပြင်ထွက်ပြီးတော့မှအပေါ်မြောက်ပြီးတော့မှကိုရောကျွန်တော်သမီးကိုရောပေးထားတာပါ။ကိုရောပြန်ခေါ်လို့ရပါတယ်။ဒါပေမဲ့ဖြစ်နိုင်တယ်ဆိုရင်ကျွန်တော်လောကမှာခဏလေးကျွန်တော်တို့သားဖားနှစ်ယောက်ဖျားမှုတော်ကိုဆောင်ခွင့်ပြုပါ။အဲ့ဒီခွင့်ရေးလေးကိုရချင်သေးတဲ့ကိုရောလို့ဆုတောင်းလိုက်တယ်။အဲ့ဒီခါမှာသူ့ထဲမှာလုံးဝတော့လူတွေပေးလို့မရတဲ့လောကပေးလို့မရတဲ့ငြိမ်သက်ခြင်းနဲ့စိတ်ချခြင်းကဒီနေရာယူလာတယ်။ငါသမီးကြမ်းမာပြီဆိုတဲ့အဲ့ဒီညင်တဲ့ချင်းကလုံးဝတေချာလုံးတဲ့အခါမှာသူချက်ချင်းအခန်းထဲဝင်လာပြီးတော့မှကျွန်တော်အမေကိုကဲငါတို့သမီးကို note တိုက်ကြည့်စမ်းနော်ခုနကတော့ note တိုက်လဲပြန်ပြီးတော့မှအကုန်လုံးပြန်ထွက်တာစေးတိုက်လဲမရအကုန်ပြန်ထွက်တာဒါနဲ့အမေကသူ့ရင်ကိုလည်းယူပြီးတော့မှ note ပြန်တိုက်ကြည့်တဲ့အခါမှာစောင့်ကြည့်တယ်ဝမ်းမသွားတော့9မိနစ်10မိနစ်တနားအဲ့ခါနေမှမနဲ့မိုးလင်းတဲ့အခါမှာလန်းလန်းဆန်းဆန်းနဲ့ကျွန်တော်အမကပြန်ပြီးတော့မှကျမ်းမာသွားတယ်ဆိုတော့တွေ့ရတယ်အာမင်အဲ့ခါမှာကျွန်တော်အဖေကကိုရောယေရှုတင်တယ်ကျွန်တော်သမီးက6လအရွယ်မှာကိုတော့ပြန်ယူခြင်းယူလို့ရရဲ့သားနဲ့ကျွန်တော်နဲ့အတူ38နှစ်ခွဲပြန်ပြီးတော့မှအသက်ရှင်စေတဲ့အတွက်ကျေးဇူးတင်တယ်လို့သူကဆောက်ပြောလာတယ်။ hallelujah hallelujah အဲ့ဒီမှာလေကျွန်တော်မေခွန်းထုတ်ခံပြီးဖြစ်တဲ့အရာကိုတောင်မှနည်းနည်းလေးတောင်မှအချိန်မရလိုက်ဘူးကျွန်တော်မိလောင်နေတဲ့အရာကိုလေတခုနဲ့ငြိမ့်လိုက်တယ်လို့ဩတကယ်တော့ငါကငါအမနဲ့စုံတော်မစုံလိုက်ရမယ့်အခြေအနေပါလားဖះကပြန်ပြီး38နှစ်ခွဲအသက်ပြန်တိုးပေးလို့သာငါတို့မောင်နှမတွေဒီလောက်အတူတူအသက်ရှင်ရတာပါလားယေရှုတော်ခုနဝန်းနေပြီးစိတ်ပြက်ပြီးတော့မှဖះကိုတော့ပြစ်တင်ခံနီးမှဖះကိုယေရှုတင်တဲ့နှလုံးသားပြန်ရောက်လာတယ်ဟာလေလုယာဒီမှာရှိတဲ့ဖခင်များစိန်ခေါ်ခြင်းနဲ့ယုံကြည်ခြင်းနဲ့ပတ်သက်ရင်ကျွန်တော်တို့ဖះနဲ့ပဲအမြဲတမ်းဖက်တွေ့ပြီးတော့သွားကြရအောင်အနောက်မှာလိုက်လာမယ့်မျိုးဆက်တွေကတကယ်ကိုဖခင်အသုံးပြုမဲ့မျိုးဆက်တွေဖြစ်ဖို့ရန်တပ်ဖြစ်တယ်။ hallelujah လက်ခုပ်တည်းလက်ဖျားယေရှုကိုချီးမွမ်းရအောင်။ amen amen ။ဒါကြောင့် like father like son အဖေရဲ့ခြေရာကိုသားတွေကလိုက်မမီရင်သာရှိမယ်။ like ခြင်းစိတ်တော့အမြဲတမ်းရှိတယ်ဆိုတော့ကျွန်တော်တို့မမေ့ဖို့လိုပါတယ်။ဒါကြောင့်ကျမ်းစာထဲမှာတွေ့ရတဲ့ဖခင်တွေများစွာရှိပါတယ်။သူတို့ရဲ့သားသမီးတွေကိုသူတို့ယုံကြည်ခြင်းအမွေတွေပေးခဲ့ကြတယ်။အဲ့ဒီအရာတွေကများစွာဖခင်ရဲ့ကြီးမားသောအမှုတွေကိုကျွန်တော်မြင်တွေ့ရတယ်ဆိုတော့တွေ့ရပါဆိုတော့ကျွန်တော်တို့เนาะနည်းနည်းလေးတော့ဆက်ပြောမယ်ဒါပေမဲ့เนาะအဆုံးပိုင်းအနေနဲ့ဆိုရင်ဒီနေ့ကျွန်တော်တို့လူတွေအားလုံးကခုနပြသွားတဲ့ပြဇက်ကတရားဟောစရာမလိုတော့လောက်အောင်ကျွန်တော်တို့နှလုံးသားတွေကိုတိုးထိပ်ပြီးဖြစ်ပါတယ်ဆိုကျွန်တော်တို့ကဖြစ်ချင်းချင်းမဖြစ်ချင်းချင်းလှုပ်ချင်းချင်းမလှုပ်ချင်းချင်းဒါကဏ္ဍတချမ်းကိုအရင်ပြောတာเนาะဆိုကျွန်တော်တို့ကအပြစ်တွေလုံးမိတယ်ကျွန်တော်မကောင်းမစုံလင်ကြဘူးတယောက်တည်းမဟုတ်ဘူးခမည်းပဲမဟုတ်ဘူးတခြားအိမ်ပင်းသားတယောက်ပဲမဟုတ်ဘူးဟိုတယောက်ပဲမဟုတ်လူအားလုံးစံစားတယ်မှာအသေးစိတ်မဖတ်တော့ဘူးလူအားလုံးကတညီတညွတ်တည်းလမ်းလွဲကြတယ်ဖះရှင်မှာယွန်းရှာစရာအရန်ကောင်းတယ်ဟာဒါဆိုငါတို့ကောင်းအောင်လည်းလုပ်ရင်ကောင်းမလားဘယ်လိုလုပ်ရင်ကောင်းမလဲတခါလေကြရင်နော်အဖေတွေနဲ့မတူချင်တဲ့ကဏ္ဍရှိပေမဲ့တခါလေပယ်ဖြတ်လို့မရပဲတူတဲ့အရာလေးတွေရှိတာပေါ့လေဆိုတော့တို့တခါကြရင်လေသူ့ရဲ့အချက်လက်တွေတဲအောင်မှာ10ချက်မှာတချို့သားသမီးကဒီ2ချက်တူတယ်ဒီ3ချက်တူတယ်ရှီအားလုံးတူရမယ်တော့မဟုတ်ဘူးပေါ့လေဆိုတော့ဥမာကျွန်တော်ဆိုရင်ကျွန်တော်အဖေကနော်ထိတ်ပြောင်တဲ့ခါကျတော့ကျွန်တော်ငငယ်လေးကစစ်စားဟာငါလည်းအဖေတူရင်တော့နော်ဘယ်ချိန်ထိတ်ပြောင်မလဲမသိဘူးပေါ့လေကျေးဇူးတော်ကြောင့်အဲ့ကဏ္ဍတော့မတူဘူးလားတော့မသိဘူးအခုထိတော့နော်သဘင်ကတော့တော်တော်လေးထူတယ်ဒါပေမဲ့အဖေကအားပေးတယ်ငါလည်းငငယ်တော့အဲ့လိုပဲထူတယ်တဲ့ဆိုတော့အခြေအနေတော့သိမကောင်းဘူးပြဿနာမရှိပါဘူးအဖေပြောင်းလို့ပြောင်းတာတော့ပြောင်းရတော့မှာပဲမထူးပြောချင်တာကလူသားအားလုံးရဲ့ဖခင်ကအာဒံဖြစ်တဲ့အခါမှာအဲ့ဒီအာဒံကနေစဉ်သက်လာတဲ့လူသားတွေဟာ
ဘလောက်ပဲကောင်းအောင်ကြိုးစားကြိုးစား like father like son ဖြစ်နေတော့မယ်ဒီနေ့ကျွန်တော်ဘလောက်ပဲကောင်းချင်ပင်မဲ့အဲ့ဒီနေ့ကြမှာပို့ပြီးတော့မှကျွန်တော်တို့အတွက်ယုံခံရတယ်ပို့ပြီးတော့မှခက်ခဲတယ်နော်ခွင့်လွတ်မယ်လို့စဉ်းစားတဲ့နေ့မှခွင့်မလွတ်နိုင်စရာအကြောင်းပြချက်ခိုင်လုံစွာနော်လုံးဝကိုခွင့်မလွတ်ရင်တော့မှတရားစွဲလို့ရမလို့လို့ဘာလို့လို့ပေါ့နော်နော်ဒါစိတ်ကိုစိုးရမယ့်ပုံစံမျိုးဖြစ်နေတာနော်ခြေနေကလုံးဝကိုပေးနေတာဆိုတော့အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ကငါခွင့်လွတ်မယ်လို့စူးစမ်းလည်းမရဘူး။เนาะငါเนาะချစ်မယ်လို့စူးစမ်းလည်းမရဘူး။ဘာလို့လဲ like father like son မကောင်းတာတွေကြီးပဲပိုင်ဆိုင်ထားတဲ့เนาะစာတန်မာနကနေပြီးတော့မွေးဖွားလာတဲ့အဲ့ဒီလိန်လင်ချင်းကနေအစာပြူလာတဲ့ DNA ကနေစတဲ့အခါမှာဒါကြောင့်เนาะယောမမှာတချို့သောเนาะจำပိုက်တွေမှာဆိုရင်ငါအဲ့ဒီပြစ်တရားငါလုတ်တာမဟုတ်ဘူးတဲ့။ငါအแทးကရှိတဲ့ပြစ်တရားလုတ်တာတဲ့။ပြောချင်တာငါမလုတ်ချင်ပေမဲ့နော်ငါမလို့ချင်ပေမဲ့လှုပ်နေရတယ်ဆိုတဲ့ပုံစံမျိုးလေးပေါ့လေအာတချို့တွေက excuse လုပ်တတ်တယ်ဒီနေ့ဒါကကျွန်တော်တို့ညင်းလို့မရတဲ့အရာဖြစ်ပါတယ်လူဆိုတာနဲ့ကျွန်တော်တို့ပတ်ဝန်းကျင်မှာတစ်ခါကြီးကြားတယ်မလားဟာအဲ့တယောက်ကအဲ့လိုလူပဲလေကွာလူဆိုတော့လေဆိုတော့ပြောရင်ပြောနေဘာဖြစ်လာလဲဆိုတော့လူဒီတကယ်ကိုမကောင်းတဲ့သူတွေဖြစ်နေတာနော်လူပဲလေအဲ့တော့ရှိမှာပေါ့ဆိုတော့နော်တခြားဘယ်သူသွားရှာမှမသိတော့နော်လူပဲလေဟာအဲ့တယောက်ကစိတ်တက်ကလေးအေးလေလူတွေဆိုတော့လေဆိုတော့နော်အချားကောင်းနေရလုံးဝမရှိနိုင်တော့တဲ့ပုံစံဖြစ်သွားဘာလို့လဲ like father like son အပြစ်ကနေစမွေးဖွားလာတဲ့အာဒံကနေပြီးတော့မှနောက်မျိုးဆက်ပဲရှိသေးတဲ့ညီကိုနှစ်ယောက်တတ်ကြပါလေရောဘာလို့လဲအဖေခစ်တုန်းကလည်းနော်အာမိသားစုထဲမှာကိုတော်ပေးတဲ့မိန်းမကြောင့်ကျွန်တော်စားမိတာအာအေဝါလည်းမွေကြောင့်အပြစ်တင်ခြင်းကမိသားစုတွေပါနေရာယူလာတဲ့အမုန်းထားခြင်းသူ့အပြစ်ကြောင့်လက်ညှိုးထိုးတဲ့ဟာကိုင်းနာနဲ့အာဘီလာညီကိုတွေချင်းတက်လာတယ် like father like son အာဒံကနေစလိုက်တာဒါကြောင့်ဒီနေ့ကျွန်တော်တို့เนาะကျွန်တော်တို့နဲ့နီနီကက်ကက်မရှိပေမဲ့တစ်ဆက်ပြီးတစ်ဆက်လိုက်သွားရင်အာဒံထိကျွန်တော်တို့ပြန်တက်ကိုတက်သွားမှာဖြစ်တဲ့အတွက်เนาะသင်ကိုအားပေးတာတော့မဟုတ်ဘူးเนาะသင်ကိုထောက်ခံတာတော့မဟုတ်ဒါပေမဲ့သင်ဆိုးတာကတော့เนาะဆိုးမှာပဲဘာလို့လဲ DNA မပြောင်းမချင်းအာဒံရဲ့မျိုးဆက်ဖြစ်တဲ့အတွက် like father like son ကျွန်တော်တို့အားလုံးကအပြစ်ကိုပြုရတာနောက်ဆုံးမပြူးခြင်းတောင်ပြူရတဲ့သဘောမျိုးတိဖြစ်နေတာဘာလို့လဲဆိုတော့ like father like son အပြည့်ရဲ့မွေးဖွားလာတဲ့အရာတွေကဆက်ပြီးတော့မှစီးဆင်းသွားတာဖြစ်တယ်။ဒါဆိုရင်သွားပြီလား။ငါတို့ like father like son ကဟိုဘက်မကောင်းတဲ့ဘက်ချမ်းပါပဲငါတို့ထားခဲ့ရတော့မလား။အော်စရာကောင်းပြီချစ်စရာကောင်းတဲ့ဖခင်ရဲ့မေတ္တာကလူတွေကိုကယ်တင်တဲ့အခါလေးနော်ဥမာတဏှာကိုရောက်တဲ့အခါမှာတဏှာဒုက္ခရောက်နေတဲ့သူတို့ husky နဲ့လာပြီးတော့အပေါ်ကနေကယ်သွားတာမျိုးနော်တချို့နေရာလှုပ်လို့ရပေမဲ့နော်တချို့သောနေရာတွေမှာကအဲ့လိုလုပ်လို့မရဖះကကောင်းကင်နဲ့လမ်းပြီးတော့တင့်ကိုကဲတဲ့ဖះမဟုတ်ဘဲနဲ့လေသင်နဲ့အတူတူလာပြီးတော့မှလူရဲ့ဇာတိကိုခံယူပြီးတော့မှတကူးတကလာပြီးတော့ကဲတာဘာလို့လဲလို့ကျွန်တော်ငင်ရတော့စဉ်းစားတယ်ဒီအချက်ကိုကျွန်တော်မြင်သွားတဲ့အခါမှာဩတင်ချာတော်မှနော်နော်ဘေ့စ်2အောင်လှုပ်ရဘေ့စ်2မှလှုပ်လို့ရတာရှိတယ်ဆိုတော့ယေရှုကလူဇာတိခံယူပြီးတော့မှလူဖြစ်တဲ့အာဒံအဲ့ဒီဖခင်ကြီးကလွဲမှားခဲ့တဲ့များအားလုံး like father like son လူသားအားလုံးကကောင်းခြင်းပေမဲ့မကောင်းနိုင်တဲ့အခြေအနေမှာနောက်ဆုံးအာဒံဖြစ်တဲ့ယေရှုကစတင်ပြီးတော့ကျွန်တော်တို့အတွက်အသက်ဆုံးလာတာဖြစ်တယ်။လောကကိုဆင်းသက်လာတာဖြစ်တယ်။ hallelujah ။ဒါကြောင့်ဒီဘက်က like father like son ကတော့ကောင်းတာတစ်ခုမှမရှိဘူး။သို့တော့နောက်ထပ် like father like son အကောင်းဘက်ချမ်းကယေရှုအားဖြင့်စတင်လာတာဖြစ်တယ်။ယေရှုကိုလက်ခုပ်တီးလက်ကုံပြုကြရအောင်ဟာလေလုယာ။ဒါကြောင့်တော့ကျွန်တော်တို့တိကောခန်းကြီး15အငယ်20ကိုကျွန်တော်ဖတ်ရအောင်။တိကောခန်းကြီး15အငယ်20ဖတ်ကြည့်ရအောင်။လူပေါင်းတို့သည်အာရန်အားဖြင့်သေခြင်းသို့ရောက်သည်နီးတူလူအပေါင်းတို့သည်ခရစ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်ရကြလက်တန်ဟာလေလုယာ။လူတွေကအာရန်အားဖြင့်သေခြင်းကိုရောက်တယ်။အဲ့လိုပဲလူတွေကခရစ်တော်အားဖြင့်အသက်ရှင်ခြင်းကိုပြန်ရတယ်။ဟာလေလုယာ။like father like son အပြည့်ရခကိုပေးဆက်ခဲ့ရတာဆက်တိုက်ပဲဘယ်တော့မှမရက်တံဒါပေမဲ့တစ်ချိန်မှာတော့ခုနပြဆက်လိုပဲကျွန်တော်တို့ရဲ့စစ်မှန်တဲ့ဖခင်ကပြန်ပြီးပေါ်လာတယ်အဲ့ဒီခါမှာသူ့စီကထွက်တဲ့ရအားလုံးက like father like son ဖြစ်တဲ့ခါမှာကောင်းမြတ်သောဖခင်ရဲ့အစည်းအဝေးလာတဲ့သားတွေကအားလုံးကောင်းသောသူဖြောက်မဲ့သောသူပြန်ဖြစ်လာတယ် hallelujah နောက်ထပ်နော်ယောမခန်းကြီးငါငယ်စက်ခွန်စကူဒါလေးကျွန်တော်ကျမ်းစာမြန်မြန်ဖတ်သွားရအောင်ထိုမှာတပါလူတယောက်သည်ပြမသောကြောင့်ထိုတယောက်သောသူအားဖြင့်သေခြင်းတရားသည်အစိုးရ၏က
ကျေးဇူးတော်ဤကျွဲဝခြင်းကို၎င်းကြောင်းမရသူတွင်ပေတော်မူခြင်းကို၎င်းခံရသောသူတို့သည်တယောက်သောသူဒီဟုသောယေရှုခရစ်အားဖြင့်အသက်ရှင်လျက်သာ၍စိုးစံရကြလက်တံထို့ကြောင့်တယောက်သောသူ၏ပြစ်မှားခြင်းအားဖြင့်လူပေါင်းတို့သည်အပြစ်စီရင်ခြင်းနှင့်တွေးကြုံရကြသည်နီးတူတယောက်သောသူ၏ဖြောင့်မတ်ခြင်းအားဖြင့်လူအပေါင်းတို့သည်အသက်နှင့်ရှင်သောဖြောင့်မတ်ရာသို့ရောက်ခြင်းအခွင့်ကိုရကြ၏နော်တယောက်သောသူဒီဘက်ကလည်းတယောက်သောသူဒီကနေမွေးဖွားလာတဲ့အရာတွေကကောင်းတာတစ်ခုမှမရှိတော့ဘူးသို့တော့တယောက်သောနောက်ဆုံးအာဒံယေရှုအားမွေးဖွားလာတဲ့အရာတွေကအကုန်လုံးကောင်းတဲ့အရာဖြစ်လာတယ်။ဒါကြောင့်ကျွန်တော်တို့ကအေဖက်ခန်းကြီးငါငယ်တင့်တဲ့ကိုထပ်ပြီးကြည့်ရအောင်။ဘုရားထို့သောသင်တို့သည်ဘုရားသခင်ချစ်သားဖြစ်ကြသည်နှင့်အညီဘုရားသခင်ကျင့်တော်မူသည်နီးတူကျင့်ကြလော့တဲ့။ခရစ်တော်သည်ငါတို့ကိုချစ်တော်မူသောအပြင်ဘုရားသခင်ရှေ့တော်၌မွေးကြိမ်သောအနံ့ရှိစေခြင်းကကိုကိုကိုဆက်ကပ်၍ရစ်ပူစော်လျက်ငါတို့အတွက်စွန့်တော်မူသည်နီးတူသင်တို့သည်မေတ္တာတရား၌ကျင်လည်ကြလော့အာမင်ငါတို့ကတဲ့ဖခင်ရဲ့ချစ်သားတွေဖြစ်ကြသည်နှင့်အညီဘုရားသခင်ကျင့်တော်မူသည်နီးတူကျင့်ကြလော့ like father like son ဖခင်ကဘယ်လိုလုပ်တယ်လဲကျွန်တော်တို့အပြစ်ရှိစင်မှာပင်လေကျွန်တော်တို့မကောင်းတဲ့အချိန်မှာပင်လေကျွန်တော်တို့ကိုတစ်ဖက်သက်သောမေတ္တာနဲ့ချစ်သောခွင့်လွတ်သောကူညီမဆသောဖခင်ကကျွန်တော်တို့တက်တာထဲမှာပါခင်ဖြစ်လာပြီဆိုရင်ကျွန်တော်တို့ကလည်း like father like son ဖခင်ရဲ့နှလုံးသားကဲ့သို့ကျွန်တော်တို့ကနေ့အစဉ်အသက်ရှင်လာပါဖြစ်ပါတယ် hallelujah ပြီးတဲ့အခါเนาะကျွန်တော်တို့ဇက်ခဲကြည့်တဲ့အခါမှာเนาะယေရှုနဲ့တွေ့တဲ့အခါမှာယေရှုနဲ့နိနိကကနေယေရှုနဲ့စားတောက်လာတယ်အဲ့ဒီအခါမှာသူ့ရဲ့เนาะပါခင်ကပြောင်းသွားတယ်ဟိုရင်တော့ကတော့လူတွေကိုတွေ့ရင် तू ကနော်အကောက်အခွန်ကောက်မယ်အများစွာကောက်မယ်လူတွေကိုစိတ်ညစ်စေမယ်ဒုက္ခရောက်စေမယ်ဒါပေမဲ့ယေရှုနဲ့တွေ့သွားတဲ့အခါမှာလေသူ့ရဲ့ DNA ပြောင်းသွားတဲ့အခါမှာယေရှုကဘာမှမပြောဘူးတော့ဒါပေမဲ့ယေရှုနဲ့အတူတူနေပြီးအတူတူစားတောက်ပြီးတော့မိသားဖွဲ့တဲ့အခါမှာသူ့ရဲ့ idea တွေသူ့ရဲ့အတွေးခေါ်သူ့ရဲ့အမြင်တွေကလုံးဝပြောင်းသွားတယ်ကျွန်တော်လူတွေရဲ့ငွေကိုမတရားပဲတော့မှမယူတော့ဘူးယူမိရင်လေလေးစားပြန်ရော်မယ်လို့ like father like son ဖြစ်သွားတယ် hallelujah ဒီနေ့ကျွန်တော်ပါခင်နဲ့နေတာများလာတဲ့ခါမှာသူ့ရဲ့အလေးချင်းလေးမကောအစမှကျွန်တော်ပြောခဲ့သလိုအဖေကဘယ်တော့မှဟင်းမကောင်းလို့ဘာမှမတောင်းကြံဘူးတဲ့ခါမှာကျွန်တော်ကငါလည်းငါအဖေလိုပဲဖြစ်ရမယ်ဘယ်တော့မှငါကနော်အာဟင်းမကောင်းလို့ဆိုပြီးတော့မှငါဘယ်တော့မှကြီးများတဲ့သူမဖြစ်အောင်ကျွန်တော်တူချင်းလာတဲ့အဖေနဲ့အာမင်ဒီနေ့ယေရှုကကျွန်တော်ရဲ့ပါခင်ဖြစ်လာတဲ့ခါမှာဟာယေရှုကအရင်ခွင့်လွတ်တာလေယေရှုကအရန်ချစ်တာငါဒီတင်တို့ကိုချစ်တင်နေလို့တင်တို့အချင်းချင်းချစ်ကြပါလို့ပြောတယ်ယေရှုငါတို့ကိုဒီလောက်ချစ်တာငါလဲယေရှုနဲ့တူတော်သူဖြစ်ရမယ်ဟာလေလုယာငါလဲဖခင်ရဲ့နှလုံးသားရတော်သူဖြစ်ရမယ်အာမင်ဖိလိပ္ပိအခန်းကြီးနဲ့အငယ်ငါနောက်ဆုံးကျမ်းစာအနေနဲ့ဖတ်ရအောင်တင်းနှစ်သုံးယေရှုခရစ်၌ရှိသောထိုစိတ်တဘောကိုတင်တို့၌လည်းရှိစေကြလောအာမင်ဟာလေလုယာဒီနေ့ကိုယ့်အဖေကို admire ဖြစ်တဲ့အခါမှာအရန်ကိုလေးစားတဲ့အခါမှာသူပြောတဲ့အတိုင်းပြောချင်တယ်သူ့ရဲ့အလေးထားလေးတိုင်းကျွန်တော်တို့ငါအဖေကပြဿနာကြုံတဲ့အခါကျွန်တော်အရန်သဘောကျတာကတခုခုကြုံတဲ့အခါအရန်ပြာမနေဘူးအဖေကဘာမှသိမခံစားသလို तू ရှိပြီးတော့မှ तू ကအေးအေးဆေးဆေးလေး तू ကဖြည့်ရှင်းတော့ကျွန်တော်အရန်သဘောကျတယ်တခုခုဆိုအာအွန်လိုင်းချက်အော်ပစ်ပြီးတော့မှဘာညာမဟုတ်ဘဲနဲ့ तू ကတတ်နိုင်တဲ့လောက် तू မေတ္တာနဲ့ तू ကပြဿနာတိုင်းကိုအိမ်တွေဖြည့်ရှင်းတယ်ဆိုမြင်တဲ့အခါမှာကျွန်တော်သူ့လောက်တော့မလုံနိုင်တော့လဲကျွန်တော်လှုပ်ချင်တဲ့စိတ်လေးတော့ရှိလာတယ်ကျွန်တော်တကူးကြုံပြီဆိုရင်ကျွန်တော်အာအကုန်လုံးကအာအော်ဖြစ်ပြီးတော့မှအာတော့ဒါဒီမှာတော့ကျွန်တော် gospel လာပြီးတနေရာမှာလာပြီးဝင်ငှနေရမှုတဲ့အတွက်ကျွန်တော်အားလုံးရှေ့မှာပဲမတည့်ရပြီးပြောနေတာဖြစ်တဲ့အတွက်မဟုတ်ဘူးဆိုလဲတော့ညင်းလို့ရပါတယ်တော့ကျွန်တော် team နေကျွန်တော်တို့ volunteer တွေကျွန်တော်တခါလေးပြောမိတဲ့ချိန်တော့ရှိရင်ရှိမယ်တိုးတော်လည်းပဲအာလုံးဝကြီးကိုနေကျွန်တော်အာကိုစိတ်ဆိုးပြီးတော့မှအော်ပြစ်ပြီးတော့မှအာဆဲဆိုပြီးတော့မှဒါမျိုးကျွန်တော်လှုပ်ဖို့အတွက်ကျွန်တော်ကိုကျွန်တော်ခွင့်မပြုဘာလို့လဲကျွန်တော်အဖေသာဆိုရင်ဘယ်လိုလှုပ်မလဲဆိုတော့ကျွန်တော်မြင်ထားတဲ့အတွက်ကျွန်တော်ပြဿနာတစ်ခုခုကိုရင်ဆိုင်ရတိုင်းအဖေနှလုံးသားနဲ့ဖြည့်ရှင်းခြင်းနဲ့သားတယောက်ဖြစ်ချင်လာတယ်အာမင်ဟာလေလုယာလက်ခုပ်တီးလက်ဖျားရဲ့ယေရှုတော်ကိုချီးမွမ်းရအောင်အာမင်ကျွန်တော်ဘုရားမှာဆိုကားခံရတယ်လို့ပြောလို့ရတဲ့အရာအများကြီးရှိတယ်ဒါပေမဲ့ငါအဖေတုန်းကအဲ့လိုခွင့်လွတ်ခဲ့တာကျွန်တော်ပြန်မြင်တဲ့အခါမှာငါလည်းအဖေနဲ့တူချင်တယ်ခရစ်တော်ရဲ့စိတ်တော်သားကိုရှိချင်တော်သူများဖြစ်ကြရအောင်အာမင်
ထိုကဲ့သို့ရှိဖို့ရန်အတွက်ယေရှုခရစ်တော်ကိုသင်ရလာပြီဆိုရင်အဲ့ဒီခရစ်တော်ကကျွန်တော်ရဲ့ဖခင်ဖြစ်လာပြီဆိုရင် like father like son သင်ယေရှုနဲ့အတူဖို့ဆိုရင်တော့မကောင်းတာတစ်ခုမှရှိမှာမဟုတ်တော့ hallelujah hallelujah ဒီဘက်ချမ်းကအာဒံနဲ့တူခဲ့သမျှအားလုံးကျွန်တော်တို့လုံးဝငင်းပယ်ပြီးတော့မှနှလုံးသားတကားဖွင့်ပြီးတော့မှယေရှုတည်ဟူသောနောက်ဆုံးသောအာဒံနဲ့ကျွန်တော်တို့တူဖို့ရန်အတွက်ဆန္ဒရှိတယ်ဆိုရင်ဒီနေ့သင်နှလုံးသားတကားဖွင့်ပြီးတော့ကိုတော်ကျွန်တော်မကောင်းတာလုပ်ခဲ့တဲ့မာနရဲ့เนาะအာလမ်းပြတဲ့အရာတွေသူ့ရဲ့လမ်းစဉ်တွေကျွန်တော်လိုက်ခဲ့တဲ့အရာတွေလူသားစားအာဒံရဲ့မကောင်းသောအရာတွေရှိသမျှဒီနေ့ကျွန်တော်လက်ထက်မှာကျွန်တော် generation မှာအဲ့ဒီ like father like son ဆိုတဲ့ဒီဘက်ချမ်းကိုရက်မယ်နောက်ဆုံးအာဒံဖြစ်တဲ့ကျွန်တော်တို့ရဲ့အသစ်တော်ဖခင်နဲ့တူချင်တယ်လို့ကျွန်တော်စက္ကကြရအောင်အာမင် hallelujah ဒါကြောင့်ဒီနေ့ငင်းလို့မရပါဘူးတူသလားမတူဘူးလားဆိုတာကနေတိုင်းပေါ်နေတာဖြစ်ပါတယ်ဒါကြောင့်ဒီနေ့သင်ဟာယေရှုတကယ်ရလာပြီဆိုရင်ခရစ်တော်ရဲ့စိတ်သဘောထားတကယ်ရလာပြီဆိုရင်ဒီနေ့ခွင့်လွတ်တတ်သောသူစိတ်တူတဲ့သူကလည်းစိတ်မတူသောအဖေနဲ့တူသောသားသမီးတွေဖြစ်လာမယ်ဇက်ခဲကလည်းအယံဆိုးတဲ့သူပါအော်လူတွေကိုလဲပင်းကြည့်ပြီးတော့မှပတ်စံလိုက်တောင်းတဲ့သူပါလူတွေကသူ့ကိုတွေ့တာနဲ့လန့်နေတာဒါပေမဲ့အဖေပြောင်းသွားတယ် DNA ပြောင်းသွားတဲ့အခါမှာ like father like son သူ့ဘက်ကစွန့်လွတ်မှုတွေကြီးပဲစတင်စီစဉ်လာတယ် hallelujah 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 ဒါကြောင့်ဒီဘက်အာရန်နဲ့တူခြင်းသလားဒီဘက်အာရန်နဲ့တူခြင်းသလားဒီဘက်အာရန်ကတော့နောက်ဆုံးသောအာရန်ဖြစ်တဲ့ယေရှုနဲ့ကျွန်တော်တို့တူပြီဆိုရင်တော့လောကအသင့်ပဝင်ချအားလုံးကလှပလာတော့မှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ကိုအဖေတူသားသမီးများဖြစ်ဖို့ရန်အတွက်ယေရှုခရစ်တော်ကိုမိမိကယ်တင်ရှင်ဖြစ်ယုံကြည်လက်ခံတယ်ဆိုဒီနေ့အစပြီးတော့မှသင်ထဲကနေပြီးတော့မှအဖေရဲ့အရာတွေစီးထွက်လာမှာဖြစ်ပါတယ်အယောက်စီတန်းဖြာရှင်ကောင်းကြီးပေးပါစေ